ใช่พี่ใช่พี่นายน่าเรียบร้อยเลยจันโอรุไอเนี่ยเรียบร้อยเนี่ยเนี่ยเลี้ยงวิญญาบารอมูเมียบาร์เรลปีเรียกกูซีอยู่เนี่ยละไอ้กูเดียวอยู่นี่จันโอซีเลมซีอยู่มึงกูลงกูพี่มาเว้ยดมละกูพี่กูแค่มาเว้ยเอาเดี๋ยวจันโอรุเรียบร้อยจ้าเลยจันโอรุดีเรียกยาวบีสูงซีบีเนี่ยยาวเดือดสูงเราดูดูทบมันเปล่าบุยาวมันดูได้ไหมไปเช็คได้ยังติดต่อไม่ได้จันโอรุจูดีเลยแกกูอุตส่าห์พี่ด่าจนว่าน้ำเลยกูเบี้ยวกูไปซวยหน่วยแต่กูใจได้ของเนี่ยซวยหน่วยตาจังเบี้ยวจำเลยกูใจได้จังเบี้ยวใจได้จังเบี้ยวรับบุ้มไม่ถูกได้จังเบี้ยวนะรับบุ้มถูกได้จังก็ใจได้ไหมเอาไปเอาไปนี่อะไรที่ดูเรื่องที่เนี่ยอะไรกูเดี๋ยวเรื่องว่าพี่บาร์เลยผู้ดูได้ชิบาร์เลยที่ดูเรื่องที่เนี่ยชิบาร์เลยเบี้ยวแต่ง้าบ้างกูใช่ยังบ้างใช่พี่ใช่พี่นายน่าเรียบร้อยเลยลีจันโอรุไอ้เนี่ยเรียบร้อยเนี่ยเลี้ยงวิญญาณว่ารอเมียบาร์เรลปีเรียกกูซีอยู่เนี่ยละไอ้กูเดียวอยู่นี่จันโอซีเลมซีอยู่มึงกูลงกูพี่มาเว้ยดมละกูพี่กูแค่มาเว้ยไอ้ตรงเนี้ยจันโอรุเรียบร้อยจ้าเลยจันโอรุดีเรียกยาวบีสูงซีบีเนี่ยยาวเดือดสูงเราดูดูทบมันเปล่าบุยาวมันดูได้ไหมไปเช็คได้ยังติดต่อไม่ได้จันโอรุจูดีเลยตีลูเรามาพี่เจ้าเลี้ยงวิญญาณว่าเราคุณได้ช่องสีดาไปที่เรื่องยาบาร์เรื่องนั้นเบี้ยวแกอุลาไปจนรู้ดีคู่เบี้ยวอะไรได้นั้นพี่ตัวไปแต่เช้าลีซ่าเราหัวเขาก็ช่องเนี่ยหัวจะมาพี่ตัวเย็นนี้พี่ตัวอะไรไปนั่นเสียงอะไรยาวดาวมากูตีไรลำตีตัวเย็นนี้ตัวละบ่ตีเลยตีเลยโอ้สมัยกูมีเลยเพื่อนมีที่บ้านเช่าลุยมาหน้าบ่เบี้ยมาไม่รู้แม่นอเบี้ยวมาส่งจ้าเราเข้ามาบ่เบี้ยฉันเอาเราชินเนี่ยกูใจเด็ดไปยัดดีอาจารย์มาพันเนี่ยนั่งเงาเกษียณมาลงเนี่ยใจเด็ดนี่นะกูหัวลุลุยอะไรแต่ไม่รู้พี่ได้ข่าวมาเยอะดริยาลุนี่มาบ่เบี้ยแต่มาข่าวอะไรตรงนี้นี่ก็ดูอะไรดริกัดว่าอะไรตัวโบราณบาลาร์เราไม่ดีกูไอ้มาสู้ว่าเยอะเลยแบบพี่ตัวเราสู้อะไรมีอยู่จะนักสักการณ์นี่เนี่ยอุลุบยอมไปสู้ชิมิบุเอลีลูกคุณมีบุเอลีลูกยาตาบุเอลีลูกบีดินนะบ่เนาะอ๋อยาตาบุเอลีเบียมเลยเชลูกบีอ่ะโอ้เนาะเปียบยาละเนาะพี่รอโอ้โหเสียด้าสุดแล้วดีได้ยังใครด้วยจงนี่บ้านสิเดือดรอมันเจ้าด่าดอกตัวชอบยิ้มดูเสียดีจ้ารอลูกพี่เลยสุดรอตัวนั่นเองโอ้โหด้วยจงลูกเขามาลาบาลาเราไม่ตีดูจ้าอาบีสกาลูไอ้ลูกข้าด้าสิมาสกาลีรีพี่อาบีเดนเนี่ยพี่ก็ยังอยู่อะไรมาเมียนั่นที่นี่มาอันนี้อะไรรีไอ้ลูกเรียนเนี่ยพี่จะบอกส่งพี่ทำมาพี่จะเลิกกูไปบาลามาอะไรมาตัวเราลูกเองเวลาเราไปลูกเชนีบาปเอาเดอลูมิลีเดตรินลีดีลามาสกูกันยิงลามาลีลูกยิงลาบิสมาอีเจมุลูเนยูตัวมาบ่แต่นักสักบ้างก็เล่ามันลูกดีจัวร์บ้างคูเรียลูกยิงยังยิงลูดีลูแลนยังลีดีจับยาบีละโอ้ก้อนไหนกูก้อนไหนจับยาบีละจับยาบียิงยังยิงลูจัวร์เว้ยมูปาร์ตี้เรียลเลยจัวร์เนี่ยสุบีมาเลยปาร์ตี้เรียลเลยพยันตัวจีลาปาร์ตี้เรียลเลยคูจ้าเลยดริยาโรดูเลยอันเดียตัวเรามาตู้เนี่ยอะไรลูเลยอะปาร์ตี้เรียลูตีเลยลิโอ้มาลูเลสว่าจันทร์ว่าโอ้ลูกตู้เวจีเลยมีอะไรแต่พัฒน์ไม่จีตู้เวจีเลยตัวก้อนนี้มาลูเงียบเงียบอะไรเลยแกเรื่องตัวเองตัวเองมาลูเลยมีได้ทั้งมาเรียลูดีลูไอ้เจ้าเนี่ยลูเลยอะไรพี่สูงเลยตัวเองมาลูเงียบเลยตัวเองกูเรียกต้องสูงเลยชุดตัวไอ้ปงเนี่ยสานเนี่ยลูมีกูเรียนมาดีละดูตัวประกันเลยลูกเด็กข้ากูจินตนาการเนี่ยเปลี่ยนจีไรดอเลยเขาด่าไปดูเรื่องเลยลูกเป็นเช่นยาวแค่นี้มีอะไรพี่เลี้ยงนี่พี่นี่ละไปแล้วปาร์ตี้อะไรลูกอ่ะปุ่มอะไรนี่ไม่แม่ตีมาเจ้าด่าบ่เนี่ยเสด็จอารูดีลูกพี่ดูเสด็จด่าตีมามาเจ้าด่าเนี่ยไม่รู้ว่าพี่ด่าไปไหมรู้ตีมาแกเรียนมาปาร์ตี้อะไรก้องน้องลูกจีดีเลยเบี้ยวจีน่ะมันจังใครพี่เบี้ยไปปาร์ตี้อะไรพี่เบี้ยมาเจ้าเนี่ยกากวยทุกคนหลังก็ลูกบอกกูยัดดีอันลูกเนี่ยเนี่ยอันลูกเจ้าเดียวป้าเปียงลูกลูกตัวมาปลูกผมเลี้ยงตัวตามมาดูว่ามันเจ้าดอกมันเจ้าดอกมาจีอาร์เอสเนี่ยจีอาร์เอสเนี่ยบิ๊กบอร์ดสังเบียวแม่กูนู้นอันลูกมีเรื่องลูกมาไปดูว่าว่าที่มาบ่ตัวบัดเดียลูกจีเดียจะเจ้าดอกไอซีมูลูยาจีลูไอเซนเซียว่ากูเจ้าดอกเชื่อมันเข้าตัวลูกพี่กูอันนู้นสู้กันลูกพี่ตัวฉันน่าสงสารจีบาร์กูนู้นปาร์ตี้เจ้าไอปาร์ตี้บาร์หลังเซนซีเลยปลูกตัวนี่เลยนี่ท่าเลยอันลูกมีเรื่องน้องสองเราดีส่งงานเลยส่วนที่ชอบปาร์ตี้จีเลยส่วนเองภาษาเราไลฟ์วิดีโอคู่บาร์เลยซีดีด้านนี้เลยก็ใช่เลยมันนั่นไม่เป็นน่าสักการณ์เราดูอะไรก็กันละเลยแต่ถึงมันไม่มีเนี่ยก็จะน้องเปียบๆเลย
လုပ်ငန်းရှင်တွေနဲ့ပြည်သူတွေနဲ့ပြည်သူတွေတကယ်လိုအပ်နေတာလုပ်ငန်းရှင်တွေကသူကပါမဲပုံစံမျိုးနဲ့စီအိုချပေးတယ်တကယ်နားဆက်ကမပေါင်းတဲ့လုပ်ငန်းရှင်တွေကပါမဲနေနေဟွာဖြစ်တဲ့ဆိုရင်လာပြီးတော့ကျိုးတူပူပါမှာခုပြီးမှပြည်သူတွေချကြည့်ရမှာအဲ့ဒါပါတီကသူတို့ကဝေချင်တာပေါ့ဗျပြောမယ်ဆိုတော့ငါနဲ့ပဲသူ့နာမည်ပါတီကနာမည်လိုချင်တော့အဲ့လိုသွားတော့ဗျနားဆက်ကဘာနဲ့ပေါင်းချုပ်လိုက်လဲဆိုတကယ်လုပ်ငန်းရှင်မှပေးတာလုပ်ငန်းရှင်တော်မှအယောင်ပြနောက်ခုမှဟိုမှဆိုင်ကန်းဆောက်ခုဟောကြီးတွေလုပ်ပြီးမရဘူးစီလောက်တဲ့တန်3နှစ်တော့5နှစ်လို့ရှိမှအဲ့ဒါကိုနေပြီးတော့မဆင်းသွင်းအဲသွင်းသွားပြီးတော့ဘာလို့အောင်ဆင်းသွားမှာဘလောက်စင်းနေကြအောင်ဘလို့ဆိုပြီးဆိုးရပြန်ချလာဒါမှအဲ့ကွက်ကဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့အမြင်ပြောရရင်တော့မြန်မာပြည်မှာရှိတဲ့လုပ်ငန်းရှင်တွေစီဝိုင်းလုပ်ငန်းရှင်ဘယ်သူနေနေနော်အဲ့ဒါကိုအစိုးရနဲ့ပူးပေါင်းနဲ့ဆိုတဲ့အကွက်လေးနဲ့လှုပ်သွားတာအစိုးရကတော့ပါတယ်နာဆာကတကယ်တကယ်ဒီလိုသူကိုယ်တိုင်ဓာတ်ရချပြီးရောဆိုဆိုရှယ်လစ်ပုံစံမျိုးလှုပ်သွားလို့ရတာပေါ့ဟုတ်လားဆိုရှယ်လစ်ဆိုတမမတန်းစီရောအကုန်လုံးလာလို့ရဒါပေမဲ့လုပ်ငန်းရှင်တွေပါသူ့ဘက်ကိုရောက်ခေါ်ပြီးစီရင်တာမြင်တတ်တော့မြင်တယ်မမြင်တတ်တော့ဘာလို့လဲပြည်သူတွေချက်တဲ့တယ်လို့ပဲခုစားဆန်လာတော့မှနော်စီပြီးသွားဆန်လာတော့မှကျွန်တော်တို့ပြောရင်တစ်တာများတယ်အာကစားကြောင့်ပြောတယ်အာကစားနောက်ရခေါင်းတောက်လို့ဟိုတလောအကူတို့ထမင်းကိစ္စကြောင့်ပြောတော့နေဟိုမဲ့ခုပြီးသွားပြီလားထမင်းကိစ္စမိတော့လားလေလေတော့အဲအဲ့လိုဒါကျွန်တော်တို့အတွန်းနေပဲလေမုံကြီးချေချေမပါဘူးကို့ဘာသာကို့ဘလိုမျိုးဖြစ်တဲ့ဆိုတော့အဲ့လိုပြောပြရရှိတော့ပြောရတာဟောဘန်ကိစ္စလည်းကျွန်တော်စုံစမ်းကြည့်တာမလဲစီးစနစ်တွေကိုကြားလို့ကျွန်တော်တို့လောက်ရက်ဒီမှန်တယ်မှန်တယ်မားတယ်စုံပြခိုင်းနေတာမဟုတ်နော်ဘာလို့လဲဆိုအကုန်လုံးဒန်းလူခွန်ရေးရှိရမှာပဲအဲ့လိုမျိုးလေးတွေကျွန်တော်တို့ပြောစီခြင်းတာမှန်ပြအခုကဟိုအုတ်တစ်ချက်တဲတဝင်းနေတော့ပါသွားတာဗောသိရမလားဟုတ်ဒီသူတို့ကျွန်တော်တို့အခုတို့ပြောတဲ့ဇာတ်တွေဆွေးနွေးတဲ့ဇာတ်တွေအများအကူကမတိပဲနဲ့ဘယ်နေမလဲတိရပါတော့ဒီလောက်ထိလူအများကြီးမြန်မာနိုင်ငံလုံးဒီလောက် share တယ်ဒီလောက်ပြန့်နေတာယူဟုတ်တယ်အေးဟိုဒါဟိုပါပါတချို့ကြတော့ဟိုအမြင်ကိုတစ်ဖက်တည်းတော့မဆွဲကြပါနဲ့အကောကျွန်တော်အများတန်းပြောပါတယ်ကိုချင်းစာတွေအနေနဲ့ပဲသွားပါသူ့နေရာမှာငါသာဆိုရင်ငါနေရာမှာသူသာဆိုတဲ့ကိုချင်းစာစိတ်လေးနဲ့ပဲသွားမုံကြီးကျွန်တော်ပြောပါမယ်ခုအကိုတို့ဆိုမိတယ်ရှစ်ရှစ်လက်မိခဲ့တယ်ဟုတ်တယ်နော်ကိုတို့ကျွန်တော်ရှစ်ရှစ်မိတယ်ဗျာ2010မိတယ်ဗျာဟုတ်တယ်နော်2015မိတယ်ဗျာ2023သိတယ်ပြီးတော့ကိုတို့ကအမီဘက်ဆိုပိုးပါပြီးတော့ဟိုဂျူဝါအကြောင်းတွေပါကိုမူသိတာပေါ့အရက်သားတွေကိုပဲအနေနဲ့ပြောလိုက်မယ်အဲ့တော့အစိုးရ23ဆက်ကြာတော့မိခဲ့တဲ့လူတွေကမသိတော့ရူးတွေကတကယ်တမ်းတွေးတဲ့မိပါတယ်ဒါပေမဲ့ကျွန်တော်တို့မြန်မာပြည်မှာဖြစ်နေတာချစ်ချင်းမုန်းချင်းကသင်လို့မရဘူးဖြစ်နေတယ်အဲ့အဲ့ဆွဲလေးကငါဆွဲလေးတွေကျင်းသွားတယ်ဆိုတော့တိုင်းပြတ်တွေ့တတ်တယ်ကိုဒါပြောပြအပြစ်သဘောဆောင်ပြောပြတာနော်ဟုတ်ကုန်ဆွေးနေပါကိုဆေးစရာကြီးဆွေးနေပြင်ဆိုတော့အရာငါးတက်တယ်တင်ပေးတာပြန်ပြုတ်ပြုတ်ကြပါတော့ဟိုပြန်တက်လာအောင်မလားမသိပြန်တက်လာရင်တော့ကိုမှန်နေကိုဆေးစရာပြောတာမှန်နေကိုဆေးစရာတော့မစိုးဘူးကျွန်တော်တို့ဟိုပေါ့နော်ပြောတာဆိုတာတွေကမြတ်မြတ်တတ်တတ်ပြောနိုင်တာပေါ့အဲ့လိုမြတ်မြတ်တတ်တတ်ပြောနိုင်မှလည်းအဲဒီလိုက်မှာပို့ပြီးတော့အဆင်ပြေမှာအဲ့လိုတက်မနေတော့ဆိုတက်လာပြီးတော့ဘာလိလာပြောလို့ပြောမှန်းလည်းမသိဘူးအဲကိုဆေးစရာကဘယ်လိုလဲပြန်ဆင်းသွားတာဟုတ်ပါဘူးဒါတော့သူ့မြင်ကိုမြင်ကျွန်တော်တော့လေးစားတယ်ဟုတ်ကောသူဒီလိုမြင်နေကျွန်တော်တော့မြင်300နဲ့သွားတာဟုတ်ကိုလည်းသိပါတယ်ပြီးတော့ကိုမင်းကိုလည်းလေးစားတယ်ကိုမင်းကဗရာဟိတကိုမင်းလေဟုတ်သူကဗရာဟိတဆိုသူကရူးတွေဆက်တည်တော့ရှိတာပေါ့ဗျာကိုရဲ့စိတ်ဟွာဖြစ်တာလို့မှဒါပေမဲ့သူပြောနေတဲ့နေစံကိုမင်းကတော့ဒါကျွန်တော်တို့ရဲ့ idol တစ်ခုထဲမှာတော့ပါတယ်ဒါဝင်ခံတာနော်ပြီးတော့ကိုဖုန်းကြတော့ဟိုဒါညီကိုရွယ်ပဲနော် emotion လေးနည်းနည်းလျှော့အခုမှတက်လန်းနေအများကြီးရှိတယ်ကိုစီယိုတကြီးစကားတက်ကြကြောင်းကိုထောင်းနေထောင်းနေလားကိုရှင်လေးလည်းလည်းကြောက်ဘူးဟမ်ထောင်းနေလားညာဟုတ်ပါဘူးထောင်းနေတဲ့ emotion ကတက်လာဆိုတော့အကိုဒီလိုမနေဘူးနံပါတ်1အကိုရဲ့ဥပဒေရုပ်ရှိတယ်နံပါတ်2အကိုပြောနေရဆိုတဲ့ဟန်မူရရှိရှိတယ်ဟုတ်လားအတိနဲ့3လေးကတ်တယ်ဆိုအကိုရဲ့ဘဝတက်လန်းနေဒီတက်ကိုတအောင်မှာကိုမလဲလဲပြောမယ်ဆိုအကိုဒီတက်ကိုအောင်မြင်အောင်ဘာလို့လဲဆိုကိုပြောနေတဲ့၄သန်းဒါကိုပဲပါပြောတာမဟုတ်ဘူးဒီတယောက်ကကျစတာလားစီတာကိုပုံကြည့်လိုက်တာ ਨੇ ကျွန်တော်လည်းအဲ့လိုမကြိုက်ပါဘူးကျွန်တော်လည်းအဲ့လိုမကြိုက်ဘူးကျွန်တော်ကထဲပဲပြောတာကြိုက်တယ်။ဟုတ်တယ်ကျွန်တော်လည်းထဲပဲလေဟုတ်တယ်လေအားကြောင့်ဩဘယ်ကျွန်တော်ပဲပါလို့ပဲရမယ်ကိုပါလည်းဟုတ်တယ်မလားလူတွေကအကိုတို့ကျွန်တော်တို့ဒီရွယ်တွေမှာအကိုတို့ကျွန်တော်တို့ဒီရွယ်တွေမှာဒီလောက်ပြောနိုင်တယ်ဆိုတာကဟိုအကိုလည်းအတွေ့အကြုံရတဲ့ဟိုသမီးသားပဲကြည့်ရကျွန်တော်လည်းသူတို့ကြောင့်ရတဲ့ထမင်းသားပြီးကြီးလာတဲ့လူတွေဖြစ်တဲ့အတွက်အသိဉာဏ်ပညာလည်းဉာဏ်ပညာအမျိုးမျိုးနေရှိနေတဲ့လူတွေဖြစ်တဲ့ဉာဏ်ပညာအမျိုးမျိုးနေဆိုတာဒီလိုပေါ့နိုင်ငံနဲ့တိုင်းပြည်လူမျိုးနဲ့ကိုကဖြစ်တင်ဖြစ်တိုက်တာတွေကိုတိနေမြင်နေတဲ့အတွက်ဟိုတိတ်ပြီးတော့ဟိုလိုမျိုးဖြစ်เสียမှာမလို့ညီလေးအရာနကဟ
ยากูยิมิงลาบามิงลาบาโกซิมิงลาบานี่นี่เดียวบ้ามาเลยมาพิโออ้าวยันน้องโอรามาพีเดลโน้มาเสดีละโอราจันนอรุกาจันนอดิงเนียมาแกนาลีนกูคุยพิโอเมน่าจันนอรุกาจะชูดอตูดีบ่เปล่าโอเปก้าโอเปก้าตุยูดีรูดว่าไปเลยยูเอพีโอจันนอรุกาเดี๋ยวทุกใครนะจันนอรุกาโลอามาบุปัญญายูเอยูเอพิโอราชียูเอมาโกเซียลูกโอเรก้าดูดีซะดันโอเปพีราชีเนี่ยအဲ့တော့ကအကူလိုလဲခေါ်တယ်ကျွန်တော်အဆင်ပြေလို့ခေါ်မယ်လားဒီနှစ်ခုလေးကကျွန်တော်အဆင်ပြေလို့ခေါ်တတ်တယ်အဲ့တော့ခုနဒီကြီးကျွန်တော်တို့ကသင်တစ်ရှင်မှာပွဲကြတယ်ပေါ့ဗျာပွဲကြရင်တော့ကျွန်တော်တို့ကမင်းသားလိုလဲကြအောင်လူချမ်းလိုလဲကြအောင်ဥပမာပတ်ပေါင်းဆောင်ပေါ့ဗျာ emotion လိုလိုလဲရှိရမယ်ရင့်ရင်လဲရှိရမယ်ဟန်ပန်အမူအရာကတော့ပုံစံမျိုးအနာနဲ့ခုနဟိုဟာဘွေးဖုံးပေါ့ဗျာသူကပုံစံမျိုးမျိုးနဲ့ပေါ့နော်ရှိနေလိမ့်မယ်ဒါကမရှိလို့တော့မရဘူးကျွန်တော်တို့ကဒီပေါ်မှာအခုပြောလက်ရှိပြောနေတာဒီဒါကျွန်တော်တို့ကတကယ်တော့ဇက်ရှင်မင်းသားတွေနဲ့အတူတူပဲအဲ့လိုယူဆရင်လေဇက်ရှင်မင်းသားဘက်ကယူဆရင်ဇက်ရှင်မင်းသားပဲလူချမ်းဘက်ကယူဆရင်လူချမ်းပဲကျွန်တော်ကအတိုင်းပြည်တစ်ခုကိုအကျိုးပြုအနေနဲ့သွားမှာဆိုတော့အဲ့တော့ပုံစံမျိုးမျိုးတော့ရှိမှာပေါ့နော်ဒါမျိုးလေးပေါ့နောက်တစ်ခုကချင်းမွန်ချင်းကဲ့ရဲ့ချင်းကသူတို့အလုပ်ပေါ့ကျွန်တော်တို့ကအကျိုးပြုချနိုင်တာကကျွန်တော်တို့အလုပ်ဘာလို့လဲဆိုတော့မိမိရက်တီတာမှန်ရင်တော့ကိုဟိုစကားလေးလို့ပေါ့ဗျာဗရံများမှန်နိုမနေဘူးဆိုတဲ့အတိုင်းပဲခုရှိမှကျွန်တော်တို့တွေဟိုလာပြောဝင်ရတယ်ဆိုဝင်ရတယ်ဒါသူ့ရဲ့ရက်တီပေါ့လူကြီးသွားတာပေါ့အာအဲ့လိုတော့ရှိတယ်ဒီအတိုင်းပဲညီလေးလည်းဒီအတိုင်းပဲအားစကားလေးပေါ့နော်ဒီလောက်နဲ့ခဏရက်မယ်လားဟုတ်ကိုစေးစရာကိုစေးစရာဆွေးနွေးပါအဖေတူတူအကောင့်တကောင့်လေးဟိုကပြောတဲ့အကောင့်တကောင့်ပြန်ရနေတယ်ပြောလေပြန်ရှာခြင်းဟုတ်ကိုစေးစရာကိုပြောပါဟုတ်ပြောတယ်နည်းနည်းခပ်ပြင်းပြင်းပြောတယ်ကောင်းတယ်လေဟုတ်ပါဗျာဒီချိန်ကတော့မဟုတ်ဘူးဒီတော့အကြည့်တော့ရှိသေးခြင်းနဲ့ကိုလို့ရငင်းရသေးခြင်းဘို့အတွက်ကတော့တယောက်ထင်တယ်တယောက်ဒီတိုင်းမှာတော့ကိုတော့ရှာရီလုပ်နေသေးခြင်းနဲ့အေးဟုတ်ဒီလိုချိန်ကလာဒီလိုရှိတယ်အလိုမျိုးဒါတော့ကျွန်တော်တို့ဆက်ပြောနေကျွန်တော်ဘက်ကပြောရင်တမရမုံနဲ့တမရဘက်ကပြောရင်ဒီဘက်မုံနဲ့မုံတရားတွေတော့မပြောဘဲနဲ့ရှေ့နိုင်ငံကိုဘလို့အွေလေးတွေဘလို့ဖြစ်နိုင်တာပဲရှေ့ရှုပြီးထောက်ပြောအောင်များကိုအဲ့ဒါပူပြီးတော့ဟိုဟာဖြစ်တာပဲနော်ခုပါတီပါတီဆိုရင်လို့ FTV မဟုတ်တော့ဘူးနိုင်သူစတန်မဟုတ်တော့ PR စနစ်လို့သိရယ် PR စနစ်ဆိုတာတော့တချို့ကမရိပ်မိလို့ပြန်ရိပ်မိရင်ကျွန်တော်ပြောမယ်ပါတီရလူတွေကိုထက်လေတယ်ဆောင်တဲ့တပ်ဖွဲ့နေတာလားဘာလားတော့မသိဘူးကျွန်တော်တို့လိုနှိပိနေတောင်သိတယ်သူတို့ကပိုသိလောက်တယ်ဘာလို့လဲဆိုတော့အခုကျွန်တော်တို့မြူသားလောက်တော့ပြည်သူလောက်တော့ဟလာ930 330ဆိုတာရပ်ဘက်ကထိုင်ဟမက်ဘက်နော်စစ်ဘက်ကနှုတ်ပြီးသားနော်အဲအဲ့လိုရပ်ဘက်ကထိုင်ဟမက်330အခုဆိုကြည့်ပြည်တော်ပြန်လိုက်ကျွန်တော်မြန်မာ64ပါတီလို့မြင်တာတကယ်လို့ကျွန်တော်တို့မြင်လိုက်တာအလုံးလို့ရှိမှ10ပါတီပြင်ဖို့မရှိဘူးကိုပြည်တော်သူစစ်ဝင်ပြန်ရင်တစားညရှိမယ်ပြည်ခိုင်မျိုးရှိမယ်နောက်ပြီးသုံးလုံးရှိမယ်အဲ့လိုပဲမထားပါတော့ပြတာလူတွေအများကြီးသိတဲ့ဟာလေးတွေပေါ့နော်အဲ့တော့ airplane နဲ့ပြန်ချိုးစားကြည့်လိုက်နေရာတိုင်းလိုမှလွတ်တော်တည်တည်မှအအောင်ဆုံးပွင့်ဆုံးဖြစ်သွားလိမ့်မယ်ကိုပို့ပြီးတော့ snick ကတော့ပူလာသွားတယ်အဲ့လိုမျိုးလေးမြင်တာပေါ့ဟာအေးရနကားကြီးတော့ပြန်တော့ညာကိုဟုတ် sorry ကိုစေးရပြန်ပြောကျွန်တော်မေးစရာလေးရှိတော့ကိုစေးရပြောဟုတ်ဘာပြောပြီးအမကျွန်တော်ပြောတာလားကိုပြရနာဒီမှာမဟုတ်ဘူးကျွန်တော်ကိုစည်းစရာပြောကိုစည်းစရာပြောတာဓာရရတကယ်ကြီးတာဟိုကဓာတ်ပုံကရိုက်တာလက်လက်ချောက်ကွင်းပြူပါသမီးပန်ဆိုတာအဲ့ဒါတကယ်ဟုတ်ကောဘိုင်ဘာကနေပို့လာတော့အဲ့တော့ဘယ်သိပါ့မလဲကိုရဲ့အဲ့ပန်းစလိုကသူ့အကောင့်မှာရေးထားတာမဟုတ်ကျွန်တော်ကြည့်ချင်းပန်းစလိုကသူ့အကောင့်မှာရေးထားတာငါးမင်းစေးဆိုရဲ9စေး8စေးကိုမေကိုလိုကြီးရဲစောက်ဖက်မလုပ်လဲတဲ့စောက်တန်းချင်းနဲ့လီလီလီလိုလဲပတ်ရှာနေရတဲ့တမီးပန်းစလိုဆိုပဲတဲ့ဒီပါပဲဥလိမအေလိုငါးမင်းစွေရေးတဲ့ကိုင်းနေရသွားပြီမလားတဲ့စောက်တန်းချင်းပါဇက်ကနေဖြတ်ထိဒိုးလို့ပေါ့ဟုတ်တယ်ဟုတ်တဲ့ကအရာပန်ဆယ်လို့ကောက်မှမနေ့ကတက်လာတယ်အဲကိုလွန်ခဲ့တဲ့တနားရီရမှသူတို့ပြောပြီးတနားရီတွင်းကိုတက်လာတာဟာတကယ်တော့ဦးစားကြီးကဘာလဲရှောက်လို့နေလဲမသိဘူးဟေးဟောဒါသူ့ခွင့်ရေပေါ့ကိုရဲ့ဟုတ်တယ်မလားသူ့ရဲ့လွတ်လပ်ပိုင်ခွင့်ပေါ့အခုကျွန်တော်တို့ပြည်သူပြည်သားလို့ပေါ့ဗျာကြီးညိုပိုင်ခွင့်ရှိတယ်လေးစားပိုင်ခွင့်ရှိတယ်မကျေနဲ့ပုံကွယ်ပိုင်ခွင့်ရှိတာပဲဟုတ်တယ်မလားဒါမဲ့အရာအလုံးဒီမိုဒီဆန်ဆန်ပြောမယ်ဆိုရင်ကိုဖြစ်ကိုခံမှာပဲအဲ့တော့အပြူသဘောလေးတစ်ဆောင်ကိုအတိုင်းကြီးဒုက္ခတွေပြောတာပေါ့ဟယ်လိုကိုကြီး
เอ็นจีเลยไม่เจนน่ะไอ้ปู่มันปู่กงกันไปง่วนเนาะไม่สิวปู่ปู่กันไปง่วนน่ะด่าเออด่าปู่กันไปง่วนอ่ะတော့ชาหน้าตัวเลยจ้ะอะไรนี่ไม่รู้ล่ะโอเคเลซ่าบาร์ด่าတော့กูเนี่ยญีเล่ญินบ่เนาะโหโหปู่กันแลสร้าတော့ปู่โหจนปะปะแม่กูอุชุตูเนี่ยอุชุกันหลูดันซ่าซออุชุตูบ่มาล่ะล่ะอุชุกันหลูดันซ่ามาล่ะล่ะกูโอ้บ้าเสียงเอาပြောလိုက်မယ်ဗျလူလဲနဲ့လူလူအားတွေဘယ်သူကပုံများတယ်နော်ကျွန်တော်တို့မြန်မာပြည်ကလူပိန်းတော်တော်များတယ်အဲ့တော့လူပိန်းနေရအကြိုက်ကဘာလဲဆိုတာမြောက်ပေးပြီးကောင်းတဲ့နေရာဝင်ထိုင်လို့နိုင်ငံရေးသမားတွေတွေးထိုးသွားတာအဲ့မှာအားရပြည်သူတွေခံရတာအဲ့စကားကျွန်တော်ရှီရထွက်တာမဟုတ်ပုံကံပိုင်ခွင့်ရှိတဲ့သူနိုင်ငံရေးသမားတွေထွက်သွားတာခုံနေရမရလို့ဖြစ်သွားတော့ကွက်တယ်အဲ့လိုမျိုးလေးပြောပါအဲ့လိုမျိုးလေးပြောဥပ္ပကံကတော့လူတိုင်းဥပ္ပကံများတယ်ဆိုတော့အများလုံးသိတာပါတော့ဗျာဟုတ်လားကျွန်တော်တို့ကဘာလဲဆိုတော့ပုံမှန်ပိုင်ခွင့်ရှိတယ်ဆိုတာအဲ့ပြည်သူကအများဆုံးလှုပ်ဆော်ထားတာခဏရတော့လေအဲ့တော့ပြည်သူကိုတက်ကြည့်ထားပြီးတို့ကနေရာဝင်းယူတာဆိုတော့ဒါတွေကိုကျွန်တော်တို့ကဒါပေါ့နော်ငါကနာနာလေးဖြုတ်ပေးတဲ့သဘောပါတကလုံးတစ်လုံးချင်းကကိုကြီးတင်းကန်နှစ်မျိုးနော်နော်နှစ်မျိုးကိုရတယ်တစ်လုံးချင်းတိုင်းမှာယူတောင်းနှစ်မျိုးတစ်လုံးချင်းတိုင်းမှာအသက်လေးလေးရှိလို့အသက်လေးလေးရှိလို့ဟိုပေါ့နော်ဆိုရင်ပြောတာအပြူသဘောနဲ့ဆွေးနွေးပြည်တယ်လို့ဟိုသဘောထားပြီပါနော်โอ้ကျွန်တော်လည်းဒါကျွန်တော်တအားတလောက်ပေါ့အဲ့တော့ကျွန်တော်ပုံကျွန်တော်ပုံကန်နေဆိုတဲ့စကားကြီးကဥပဒေကြီးရှိတယ်ဗျာကျွန်တော်တို့တန်ငယ်မှာဟုတ်တယ်မဟုတ်လားဒါကြီးတွေကိုကျွန်တော်တို့ကမှိုင်းနေမတရားမိပါဘူးကျွန်တော်တို့မှိုင်းနေရမ်းမိပါအဲ့တော့ကျွန်တော်တို့ဘာသာပြောမှာဒါကျွန်တော်တော့အခုကိုသောလိုက်မှာအများအားလည်းတက်တယ်လိုက်မကောင်းမှအထုမှကျွန်တော်ပြန်ဆင်းသွားတာဒါပေမဲ့ဒီဘက်ရောက်ပြီဆိုရင်ဒါကျွန်တော်အကြောင်းတော့ကိုလည်းသိပြီးသားမှာကျွန်တော်ဖန်ကတော့မေဖန်ဒါပေမဲ့ဖြစ်တာတခုပဲသိတယ်ကျန်တာဆောက်တလုံးတွေအကုန်သိတယ်တကယ်ရဲ့ဟို1 senior 1 2 3ရလူတွေရဲ့ဟို emotion တွေ character တွေဘာကြိုက်တဲ့အစားကျွန်တော်တို့ပူသိတယ်တောက်တလဲဆိုတောက်တလဲလက်တာဖုံးထူတာကျွန်တော်တို့ပဲဒါပြောပြပေးတာဘာအတွက်ပြောလဲရှင်းရှင်းမှတ်တယ်ဘယ်ဆိုရတက်တက်နီးတက်တက်စိမ့်တက်တက်တခုတက်မတော့ပဲဆက်အုပ်ချုပ်ချုပ်ပြည်သူမနာဖို့ရေးကြီးတယ်အခုပြည်သူနာလို့ကျွန်တော်ကိုဖုံးနဲ့လေးစားမှုရှိလို့ဝင်ပြောတာဘရောမပြတ်သဘောမပြောဘူးအပြူသဘောပဲပြောတယ်ပြီးတော့လဲကျွန်တော်ကတော့ဖစ်တွေကိုစိတ်ဝင်စားတယ်ဘာကြောင့်ဝင်ရအောင်ထားပြောပေးမလဲပြည်သူတွေလည်းမစစ်ပါရောက်သွားမလဲဒီလိုပဲကျွန်တော်ပြောတယ်ကိုဟိုကိုအကြောင်းမို့တစ်ဖက်သားဒုက္ခရောက်သွားမယ်နစ်နာသွားမယ်ဆိုမရှိဘူးကိုပုံတော့ကျွန်တော်ဝန်ခံပြီးအကိုကျွန်တော်တို့ကိုလိုပြောပြီးဆိုရင်ကျွန်တော်တို့ဝင်ဆဲချင်တယ်လို့ဆဲမှာပဲကျွန်တော်တို့ဖီတာမပြန်နဲ့ဖီတာပြန်ကိုလေးပဲငါပြောပဲသူတွေလွတ်လပ်ပိုင်ခွင့်ကိုကပြန်မယ်ဆိုရင်အစောပြီးလုတ်ပေးလိုက်တဲ့သဘောဒါကိုရှင်းနေကျွန်တော်ပြောဦးပါတယ်ကိုလွတ်လပ်ပိုင်ခွင့်တော့မန်နေကိုကျွန်တော်တို့မယ်လွတ်လပ်ပိုင်ခွင့်ရမှန်းနေလွတ်လပ်တယ်ဆိုတော့လမ်းပေါ်ဆေးကြောက်လှမ်းတာမျိုးတော့မဖြစ်သင့်ဘူးပေါ့နော်ဟုတ်တယ်မဟုတ်လားအဲ့ဒါအဲ့ဒါလွတ်လပ်ပြီးတော့ကျွန်တော်တို့လည်းပြီးနေမှာစော်ကားမှုတိတ်ခါချမှုအဲ့ဒါတွေဖြစ်လာကြတော့ကျွန်တော်တို့ကမကောင်းဘူးပေါ့ဒါအပြူသဘောပဲနော်ဒါဒီစကားထဲမှာထွက်တဲ့စကားတွေအဲ့လိုပဲကိုကြီးဟုတ်ပေါ့နော်ဟုတ်တယ်ရင်းထဲကသူကအမှန်တိုင်းတော့ကိုကြီးဟုတ်တယ်မှန်တယ်လေးစားတဲ့ကိုအရာနာကဥပဒေတစ်ခုမှသူကဘောင်းတစ်ခုရှိတယ်အဲ့ဘောင်းတွဲမှနေလို့ကတော့သူ့ဘာသူလွတ်လပ်ပိုင်ခွင့်ရှိတယ်ပေါင်းကြော်သွားနေအဲ့မတီးစဲဥပဒေဘယ်နိုင်ငံဖြစ်ဖြစ်သူရဲ့ဥပဒေတိုင်းမှာထင်းကျုပ်ခံမှာပဲဒါပြောပြပေးတာအခုကဘာလဲဆိုတော့ကျွန်တော်တို့နိုင်ငံပြစိုးတယ်ဗျဟိုကလိသမာညာထွက်တာလည်းဗမာပြည်လောက်ဘူးမှမရှိဘူးလုံရေကရင်ရှိတာလေလားဗမာပြည်လောက်မရှိဘူးနေရာမရလို့မစားတယ်မဲတဲ့နဲ့ပတ်မဲ့ဆိုလို့ကျွန်တော်တို့ကစံပြလို့ဖြစ်နေနှစ်ယောက်မရှိဘူးရုပ်တာလည်းကျွန်တော်တို့မြန်မာပြည်လောက်ရုပ်တာမရှိဘူးကောင်းတာလည်းကဘာလုံးကကျွန်တော်တို့မြန်မာကိုချီးကျူးလို့မဆုံးဖြစ်နေတာအားသာလေးပြောပြမယ်ကိုရရင်တော့ဗားတဲ့တော်ရဲဂျပန်နေဝင်လာပြီဆိုပြူပြောင်လန့်ဖြန့်နေအခုပြောင်းပြန်ဖြစ်သွားပြီဂျပန်နေဘာလဲပြောင်းဝင်နေပြီအကောင့်နဲ့ဝစ်နေတာဒါအပြူသဘောတော့တွေးတဲ့နိုင်ငံရေးစကားအကိုနိုင်ငံရေးဆိုတာမိစားတစ်ဖက်ရေမုန်းတစ်ဖက်ပြောတင်ရတယ်အကို hate speech မပွားဘူးချီချင်းမုန်းချင်းနဲ့ခင်ရတယ်ဥပဒေပေါင်းတဲ့ကိုလောက်ရတယ်ဒါပေမဲ့ကျွန်တော်တို့တွေနီးရစနစ်တွေစားတွေဘလောက်ဖက်ပြီးပြောတချို့လူတွေနားမလဲဘူးနားမလဲတော့ဒါကျွန်တော်တို့အကိုတို့ဒီလိုလွတ်လွတ်ပြတ်မှတယောက်ကနေတယောက်ကနေ sharing dispatch နဲ့သွားမှာကျွန်တော်တို့ကဒါငင်းငိုင်းလန်းစားပေါ်လာတာပြီးတော့လည်းချင်းမြောက်တဲ့လူချင်းမြောက်ပါလို့ပြောတာတကယ်ပြောမယ်ဗျာကိုကကျွန်တော်တို့ဘက်ကလူတွေကြားတယ်ဆိုအကူလည်းဘလို့ခုံလဲဆိုပြောရင်ပြောမှာပေါ့အကူတို့ဘက်ကလူကအခုကနော်ပန်းနဲ့ပေါက်တာမဟုတ်တော့နှစ်ဖက်လုံးကြားခဲ့တာတွေရှိတယ်အဲ့လိုလူမျိုးတွေကျွန်တော်တို့မဖြစ်စေချင်လို့မဆက်ပြီးတော့ဝမ်ဖြစ်စေချင်လို့အပြူသဘောဆောင်ပြီးဘလူတွေလောရမလဲဆိုတော့ကျွန်တော်တို့ကမြင်လို့တာလမ်းချောင်းလေးတွေခင်းနေတာဟုတ်ကဲ့ကျွန်တော်စကားလုံးမရဆက်မဖြစ်ဘူးအကိုကြီးဖြတ်ပြောတာမဟုတ်ဘူးနော်အကိုကြီးစကားအကိုကြီးပဲဆက်ပြောပါကျွန်တော်တို့ဘက်ကလူတွေကြားရင်ပြောလိမ့်မယ်သားကအကိုကြီးဗေဒါကိုညှို့ညွန်းတာလည်းမရှိအဲ့ဒါလေးချင်ကျွန်တော်ပြန်ဖြေပေးပါညှို့ညွန်းလဲဆိုတာကျန်တာမကြည့်တဲ့အကိုလည်း TikTok တို့ဒီ Facebook တို့မှာကြည့်လိုက်
ဟုတ်တာမဟုတ်တာပါတာအများစုကဗမုံငါပြနေပွဲပါညာဆိုတာတွေကပြောလိုက်တယ်ဆိုရင်တကယ်တမ်းပြောမယ်ကျွန်တော်တို့ဘက်ကကြားရင်ပြောတယ်ဆိုတာဥစ္စာကဟိုကကျွန်တော်တို့ဘက်ဆိုတာကဟိုနှစ်ဖက်ရှိတယ်ပဲထားလိုက်ရောဘယ်ဘက်ကြားရင်ပြောတယ်လို့ပြောတာလေအဲ့ဒါဒီချက်လောက်ရှင်းပြခိုင်းတယ်ဟုတ်ပဲဘယ်ကြားလဲပြောတယ်ဆိုကျွန်တော်ကမိသားဆိုတာမိဖမ်းမထားလိုက်တော့ကိုရဒါပြောပြပေးတာအဲ့တော့ဘယ်နာမငါပြနေပွဲဆိုတော့ကျွန်တော်ကဒီခါအနေအလင်းမှာကျွန်တော်ချွင်းချက်ပြောမလို့ကိုဟုတ်ပြောပါဦးတိတ်တမတော်ကလေသူတို့ကိုယ်တိုင်တမတော်သူတမတော်သား PDF တွေကိုဒီလိုမလွဲတာလို့ပြစ်လိုက်ရလဲမပြောဘူး KNU ကလူတွေသေးွားလို့ပြောတမတော်မှာစောင်းမုတ်တုတ်ရှိတယ်တမတော်ဒီဘယ်တော့မှအမျိုးသားတစ္ဆာမပြောဘူးအဲ့ဒါတော့မပြောဘူးနော်မပြောဘူးဘယ်မပြောဘူးကိုလက်ရှိပြောနေဆိုနေတယ်ကျွန်တော်ကတော့ပြောတယ်အဲ့လိုဖြစ်နေတာသူတို့ကပြောရင်ပြောနေတယ်အဲ့ဒါအရှိတရားအမှန်တရားအောက်ကိုရုပ်ဆက်အမှန်တရားပါပဲဟုတ်ကဲ့ပါပြီးတော့စစ်သားတခုရှိတာကျွန်တော်တို့ရက်သားကတော့သူ့ဦးလေးတိုင်းသွားတယ်စစ်မှကြတော့စစ်ဦးလေးဆိုတာတခုကပြန်သွားသေးတယ်စစ်သားကကျိုးဝဲဆောင်စစ်ဟိုကလည်းဒါတစ်ချက်မှရင်တော့ကိုယ်ကားလာတော့ဒီမှာကညနေဒီလမ်းကြောင်းလေးကိုဖင်းပြီးဝင်ပြောပြတာပါနှမဆိုကျွန်တော်နားထောင်နေခုနလေးကဟောနည်းနည်းလေးပြောမယ်ဆိုတာရစားကနေတကယ်လှုပ်တဲ့လူကိုလှုပ်တယ်လို့ချီးမြှောက်ပေးအဲ့ဒါပြည်သူစစ်တေနဲ့ပတ်သက်လာပြီဆိုရင်လည်းပြောလို့ပေါ့အားရှိတယ်လို့ပေါ့တွေးဟိုပါပြည်မဲ့စကားလေးတွေပြောပေးပြီးတော့ရက်ထဲမှာခုနကကျွန်တော်တို့ရက်ကြီးလို့ပေါ့ဗျာရက်ကြီးတို့မှဝင်သွားပြီဆိုရင်နေမင်းစုံမှုကမေးနေမင်းစုံမှုကဘလို့ဒီဟာခဲ့မလဲဒါမျိုးလေးတွေအပေါ်အနီအောက်အောက်ကိုတစ်စင်းတစ်စင်းနဲ့အရင်ကလည်းတော့သွားနေတယ်နော်အဲ့လိုမျိုးလေကျွန်တော်တက်မတော်မမုန်းတော့ကိုကျွန်တော်တက်မတော်မုန်းနေလဲဖြစ်နေနေကျွန်တော်မှမရှိဘူးကျွန်တော်ကြတော့အဲ့လိုမဟုတ်ဘူးဗျတက်မတော်လဲမမုန်း PDF ကိုလဲကျွန်တော်ကအခုကျွန်တော်ပြောနေစကားတွေကလဲ PDF ကိုအဲ့လိုပြောကျွန်တော်ဝင်ဆွေးပြဆွေးကိုစေးစရာနားမှာဖြစ်ဆွဲပြီးတော့ပြောကြည့်တာပေါ့နော် PDF ကိုလဲမမုန်းကျွန်တော်ပြောတဲ့စကားတိုင်းဆိုရင်လေသူတို့ကလက်နဲ့ကင်တာလေလူတွေဗျသူတို့ကတည်ရဲလို့လက်နဲ့ကင်တာသူများတက်တက်ကိုလည်းဝင်လေးမှမဟုတ်ဘဒူကတက်တက်ကျွန်တော်ဟိုနေ့ကလည်းပြောတယ်အဲဒီစကားသူတို့ကတည်ရဲတယ်ဒါပေမဲ့တစ်ဖက်ကတိုင်းပြည်ကိုကာကွယ်တယ်အဲတစ်ဖက်ကလည်းသူတို့ရဲ့ဟိုဘောနော်အဓိပ္ပာယ်မဲ့တဲ့တော်လန်ရေးကြီးကိုဖော်ဆောင်တယ်ဘောနော်အဲ့တော့ကျွန်တော်သူတို့တည်ချင်းချစ်ချင်းမုန်းချင်းဟာသူတို့ကသူအလင်းကျွန်တော်တို့ကတော့အလင်းဝင်လာသေးချင်တာပဲသိတယ်ကျန်တာကျွန်တော်မသိဘူးအဲ့ဒါဘာလို့လဲဆိုရင်ကိုတိုင်းပြည်ကိုနိုင်ငံကိုလူမျိုးချစ်လို့ပဲအဲတည်ပါလို့လည်းမပြောဘူးကိုတနက်ကင်ထားရဲဆိုတာအခုကျွန်တော်ကစစ်သားစကားပြောတာကျွန်တော်တို့စစ်သားဖြစ်ခဲ့တော့လည်းအချင်းနေကြောင်းကြောင်းရွာကတက်မတော်နေအနာပေးချင်းခံနေရတာဒါပေမဲ့အေးတိုက်ဆိုရင်တော့တိုက်ရမှာပဲအေးတိုက်ဆိုလို့တိုက်ပြီးဟေ့ဆိုရင်တော့ဟိုကိုယ့်အသက်ကိုစည်ပြီးတော့တိုက်တဲ့အတွက်ပေါ့နော်အဲကိုတော့တတိထားဆင်ကျင်ရတာတွေရှိတယ်ဒါပေမဲ့ဇောနာကိုစည်းစရာပြောသလိုပေါ့နော်ဟိုလိုမျိုးတော့မဟုတ်ဘူးဟိုသူကခတ်တာကျွန်တော်တို့က KNY တို့ KNU တို့ဒီ AA တို့နဲ့တိုက်တာဆိုတာကဒါကျွန်တော်တို့ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းလို့ပြောမှာပေါ့နော် EU တွေပေါ့နော်ဒီ PDF ကြတော့ကျွန်တော်တို့ကအခုလက်ရှိနှစ်သားကဆိုတာကအကြမ်းဖက်လို့တတ်မှတ်ထားတာ哦အကြမ်းဖက်လို့တတ်မှတ်ထားတော့ကြတော့အကြမ်းဖက်အတိုင်းပဲခြေမုံးကြရမှာဟိုတုတ်တင်ရှင်းလင်းရမှာဒါပေမဲ့အဲ့မှာသူတို့ကဟပေးတာပြီးဒါဂေပေါက်တစ်ခုပေးတာလေအလင်းဝင်ဖို့အတွက်သူတို့အချိန်ချင်းအလင်းဝင်နေတဲ့ဟာတွေကိုလည်းနှစ်သားကအစိုးရရဲ့သတင်းစာရှင်းလင်းပွဲမှာဟိုချပြခဲ့တာတွေပေါ်ထုတ်ပြသခဲ့တာတွေလို့ရှိတယ်ပေါ့နော်အဲ့တော့ဒီသူတို့ဘုံမှာတော့ကျွန်တော်ချစ်ချင်းမုန်းချင်းမရှိဘူးစစ်သားဘုံမှာလည်းကျွန်တော်ကတော့စစ်သားတယောက်တန်းချစ်လို့မရဘူးကျွန်တော်ကတက်မတော်ကိုချစ်တဲ့ကောင်ဘာလို့လဲဆိုတော့ကျွန်တော်မိသားစုကိုကျွန်တော်ကတက်မတော်ကပေါက်ခွားခဲ့တဲ့ကောင်ဖြစ်တဲ့အတွက်ကျွန်တော်အစွန်းရောက်တယ်ပြောရင်လည်းပြောချင်ပြောမပြောချင်ဘူးကျွန်တော်ကတက်မတော်ကိုတည်ရဲတိချင်ပါအဲ့ဒါ PDF တွေပါရတော့ကျွန်တော်တို့နဲ့ကျွန်တော်နဲ့မြင်လည်းမမြင်ဘူးမရာခိုးပဲလည်းမဟုတ်ဘူးစီးပွားလူပဲလည်းမဟုတ်ဘူးဘာပြိုင်ဘက်မှမဟုတ်တဲ့အတွက်ကျွန်တော်တို့ဘုံမှာဆိုချင်ကောင်းချင်မပြောလို့ဘူးဒါပေမဲ့ကိုတဲ့ငယ်တယ်ကိုညီတို့တို့ပီဒီအရဲမှာကပွင့်နေပြောမှာငကားနဲ့ကျွန်တော်လည်းရွယ်လူလောက်ပဲရှိတာအတိရမလားကြံတဲ့လူဆိုမပြောနဲ့တော့အဲ့တော့ကျတော့ဒီကလေးတွေကငယ်သေးတယ်ငယ်သေးတဲ့အတွက်တို့အတိညာရရှိစေဖို့ပဲကျွန်တော်တို့ကပြောတာအချစ်ချင်းမုန်းချင်းရတော့မရှိဘူးတေချင်းမတေချင်းရလဲကျွန်တော်တို့မတက်နိုင်ဘူးဒါကတော့အဲအဲအကြောင်းလေးဖြစ်ဆွပြီးတော့ပြောပြတာဟုတ်ဟုတ်တယ်အမှန်နဲ့ကိုကျွန်တော်လည်းအဲ့မြင်ရှိတယ်ဒါပေမဲ့ရန်ရှာခံလေးရတာကျတော့ဒီမှန်ပြောဟုတ်လိမ့်ကျွန်တော်တို့မှာအဲ့လိုမျိုးစိတ်ရှိတယ်ဆိုတာအားလုံးပေါ့နော်တက်မတော်သူတက်မတော်သားနဲ့မျိုးချစ်တွေမျိုးချစ်လို့သုံးလိုက်ပြီပေါ့နော်အကုန်လုံးတက်မတော်သူတက်မတော်သားအနေနဲ့အကိုကြီးအကံပြောတာမဟုတ်ကျွန်တော်တို့ကဒီဓာလေးတွေစကားတလုံးချင်းတိုင်းမှာကအသက်ဝင်သွားလို့
บาเลยสรอ่ะอซอนเลดิไม่ทั่วโดนพี่พี่รอเจนเราว่าอยู่ตบเปล่าเลยเป้มาไปบาตะชูว่าอาการเปล่าเลยเทนนี่ไม่พอวูเจนเราว่าไม่กันไม่กันไม่เทนมูตาเจนเรากูเปล่าได้มูยินไดเป้ตีได้ปัญญาตั้วได้อตุ้ยอ่ะเลเนี่ยไอ้เนี่ยดิตีได้กูงาสกาน้อยอ่ะสรเจนเราบรอมมาเปล่าตับวูเจนเรากูอะล่ะแหละไม่แล้ววินคันเนี่ยดูบ่ดามาเนี่ยสรแล้วเจนเราโมเอียนะคะแหละเอียนะคะแหละ PDF ก็เว้ยหัวก็ PDF ก็คืออခုတော့ကျွန်တော်တော့မသိဘူးပေါ့เนาะသူတို့ပြောတဲ့ပုံစံပဲကျွန်တော်ကသိတာเอียนะคะလည်း PDF ကပဲလို့ပြောတော့ကိုစေးစရာလည်းအဲအပွင့်လည်းပြောအမေသားပဲဒါပေမဲ့ဟိုစကားပြောတဲ့နေရာလေးတွေမှာအဲနည်းနည်းကွာသွားတာကဟိုကအပွင့်လည်းပြောပြဗျာเอียนะคะဆိုမြေပြင် PDF ဖြစ်သွားပြီ PDF ဖြစ်သွားတဲ့အတွက်တူလည်းအခြားအရာအတွေ့အကြုံတွေရှိတာတော့အဲ့လိုမျိုးလေးတွေပေါ့ဟိုစကားအဲ့လိုမျိုးလေးနည်းနည်းဟိုအစာလေးတွေထွက်ထွက်လာတော့ကြတော့ तू อ่ะအဲ့ဒါကိုအဲပေါ့နော်ဟိုပြောကျင်နေဟိုတယောက်နဲ့တယောက်အဲ့လိုမျိုးကန်တာမဟုတ်ဘဲနဲ့အဲ့လိုမျိုး तू မေးကြည့်တဲ့ပြန်ပြီးတော့ဟိုပြည်သူလူထုနားလည်အောင်ဖြည့်ရှင်းလို့ရမယ်အတိုင်းအတာမျိုးလေးတစ်ခုပြန်ပြန်ထောက်ပေးတဲ့သဘောပါပဲအဲ့လိုမဟုတ်ပါဘူးဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်ဒါလေးစားပါဘူးဟုတ်ဘာလို့လဲဆိုတော့ကျွန်တော်ကအကိုအရာနကားတော့ဘလို့ခံယူထားလဲတော့မသိဘူးငယ်ငယ်ငိမ့်ချမ်းသိနေတာပဲသိတယ်ငြိမ်းချမ်းသိခြင်းလို့လဲကျွန်တော်တို့အပြုသဘောတွေပဲအမြဲတမ်းဆောင်ပြောတယ်စကားအသုံးတော့ကတော့ကျွန်တော်အမြဲတမ်း license ခံနေဆိုရင်စကားပြောမှရင်ခွင့်လွတ်ပါလောက်ချီအမြဲတမ်းပဲဆင်းပါတယ်ဒါအပြုသဘောနဲ့နိုင်ငံအေးချမ်းခြင်းလို့ကျွန်တော်တို့ပြောတာအဲတချို့ဥပဒေကြောင်းလေးတွေပြောတယ်ဆိုတော့ခုနကကိုပြောသွားဥပဒေကြောင်းလေးတွေပါတာရှိတယ်ကိုမသိရင်ဒါပညာပဲလေဟုတ်တယ်မလားကိုဒါမျိုးလေးတွေမှတ်ဘူးသူစားလေးတွေမှတ်ဒါကျွန်တော်တို့ကဒီလိုချိန်မှဆိုရင်နိုင်ငံအတွက်ကိုဘလို့တိုးတက်တိုးတက်ကြောင်းပဲအရင်တန်းမှအမြဲရှိနေဒီဟာလေးတွေအတိတရားကောင်းလာရင်အပြူသဘောပဲဆောင်သွားတာအခုကျွန်တော်တို့ဒီဘိတ်တရားရှိရကိုသွားရှင်းပြရင်တယောက်ကဘုံဝင်မှုကိုလက်မခံနိုင်ဘူးအဲအဲ့ဒါမျိုးကြာကျွန်တော်တို့အကန့်ဖြစ်သွားမှာဒါမျိုးလေးတွေကျွန်တော်တို့သိစေချင်လို့ဒီလိုက်လေးတွေဝင်ဝင်ပြောပေးတာဒါပဲကိုကျွန်တော်ကဟိုပျက်စီးရပျက်စီးကြောင်းတစ်ခုမှမရှိဘူးအဓိကကျွန်တော်စကားလေးတွေအခုဟုတ်ဟုတ်တယ်အဓိကကိုစင်းစရာတို့တီးဖို့ကျွန်တော်ပြောပြမယ်ကျွန်တော်ကဒါဟိုတကယ်ကိုတက်မတော့မှာတကယ်နေဖွေမွေးဖြူနေပြီကျွန်တော်ဥဝဲဆိုရဲမွေးတဲ့ကောင်ဆိုတော့ကျွန်တော်တို့ရဲ့တက်မတော့ရဲ့အစင်လာမှာကဟိုပေါ့နော်အပြောညံ့ဆုံးနဲ့အနုညံ့ဆုံးမှာဒီဥမင်းအောင်လာကျွန်တော်ပြောပြမယ်ဘာလို့ကျွန်တော်အဲ့လိုပြောရလဲဆိုရင်စစ်ဘလူးဆိုတာကကျွန်တော်တို့ရဲ့တက်မတော့မှာစစ်ဘလူးဆိုတာကဒါဥမင်းအောင်လာပဲဒါပေမဲ့ဥမင်းအောင်လာလက်ရှိနိုင်ငံတော်အဲနတ်ဆကဝန်ကြီးချုပ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ဝန်ကြီးချုပ်ဖြစ်နေတော့ကြတော့သူကဘာပေါင်းဆောင်ရှိတော့ဘောင်းဆောင်ကလည်းသူကကြည့်ပြီးတော့မှနေရတဲ့အတွက်တချို့စစ်သားတွေဆိုရင်စစ်သားတွေထဲမှာလည်းစားတတ်တဲ့လူရှိတယ်မတတ်တဲ့လူရှိတယ်ဟိုစစ်သားဆိုတာတသွေးတသံတမိကနေဆင်းသက်လာတဲ့အချိန်မှာအဲ့ဒီအဥ္စာနဲ့သူကတိဆောက်မှလည်းဒီ institution ကိုတိဆောက်လို့ရတာအဲ့ဒါမှလည်းအခြေခံအုတ်မြစ်ကခိုင်မာတာအဲ့တော့ကျတော့တချို့စစ်သားတွေဆိုဒီစစ်ဘလူးကိုအားမရအောင်ပေါ့အားမရအောင်ဒါပေမဲ့ကျွန်တော်တို့ကသိတယ်အားမရအောင်တော့ပေါ့နော်ကျွန်တော်ရဲ့အတွေ့ကျွန်တော်တခုပြောအောင်မယ်ကျွန်တော်မန္တလေးမှာပဲဖြစ်တဲ့ပြဿနာအဲ့ဒါစစ်ဘလူးကိုအားမရကြအောင်အားမရကြတော့စစ်သားတွေကပြစ်ချင်ခတ်ချင်တာလေပြစ်ချင်ခတ်ချင်တော့ကျွန်တော်ရဲ့အဖေရဲ့တပည့်ကကိုဗန်နံပါတ်833ကြာဆတာကျွန်တော်အဖေရဲ့တပည့်နော်ကျွန်တော်တပည့်မဟုတ်အေယာဝတီတိုင်းသားပဲအဲအဲ့ကောင်ကဒါပေမဲ့ तू ကကျွန်တော်တက်တော့အသက်ကြီးတယ်အဲကျွန်တော်အဖေတပည့်ဆိုမှတော့ကျွန်တော်တက်အသက်ကြီးတာပေါ့ဒါပေမဲ့ကျွန်တော်တို့ကတက်မတော်မှာပေါင်းလာတော့ကျွန်တော်ဖေရရိတ်ခါရီစစ်ဝတ်တွေကင်တော့ဒီကောင်တွေ1015ပြည့်စီလိုတဲ့ဟာဆိုရင်ကျွန်တော်ကတောင်ကိစ္စတွေကိုကျွန်တော်ကူညီပေးတာရှိတယ်ကျွန်တော်ကလေးဘွားပေါ့ကျွန်တော်ပြောပြမယ်တရားလေးနားတော့အဲ့အချိန်မှာဒီကောင်ကကျွန်တော်ဘာလာပြောလဲဆိုတော့ကျွန်တော်ဒါလောက်ကြံပြောတာမဟုတ်ဦးမင်းအောင်လာကြီးဘလောက်တိနော်ဒီပြည်သူပေါ်မှာငဲ့လဲဆိုတော့တိစေခြင်းလို့မြတ်ရှေ့တန်းသွားနေတက်မရှိရှိလောက်ကတိုင်ရင်ဗျာဒီရှမ်းမြောက်ကိုထိုးတာအဲ့ဒီရှမ်းမြောက်ကနေအရေးခင်းပြီတော့ဘယ်ကိုခေါ်လိုက်လဲဆိုနေပြီးတော့ခေါ်လိုက်ဘာတနဲ့ပြီးသားလဲဆိုတော့ရဲတနဲ့ပြီးသားတယ်ပေါက်ထဲမှာကြည်တောင်းမှထည့်ပြီးသားဘူးဘာလို့လဲဒီလားစစ်သားရဲ့အကြောင်းကို तू သိတယ်လှုပ်ဆိုရင်လှုပ်မှာတုံးဆိုတိုက်ကြားဆိုကြိုက်ပေါ့ဗျာနော်အဲ့တော့ तू ကကျွန်တော်လမ်းဆက်တယ်ကျွန်တော်တော့ तू ကရောက်ဖားပဲခေါ်တာကျွန်တော်လည်း तू နဲ့ကျွန်တော်လည်းအသက်နည်းနည်းကွာတယ်ဒါပေမဲ့ကျွန်တော်တို့ကငယ်ပေါင်းကြီးပေါ်တွေဖြစ်သွားတော့မင်းနဲ့ငါပဲပြောတော့မင်းကွာတယ်ငါတို့လည်းသူကတနဲ့ပြီးသားရဲတနဲ့ကြီးကြီးကင်ခိုင်းတော့တာလေကြည်စံလည်းမထည့်ပြီးသားဘူးဟာမေဟိုဟိုဟိုလာရောတက်မတော်မှာအလိုရာဆိုမဟာဟုတ်တယ်တဲ့တကယ်ပြောနေရဆိုကျွန်တော်ကိုလေဗီဒီယိုကောခေါ်လာပြီပြတာဟာကျွန်တော်တော့မျက်လုံးတွေပြူသွားသလားဟာဖျားဖျားလို့အဲဟိုဘက်ကပြန်ပြစ်ပြတော့မဟုတ်ကွာဒီဥစီနေရဟိုဘက်ကပြန်မပြစ်ဘူးဆိုတော့တည်ရတယ်ငါတို့ဘက်ကပြစ်မှကြောက်လို့လှုပ်ထားနေမှာလေဒါတော့ तू အတွေးပေါ့နော်ဒါ तू အတွေးဒါကဦးမင်းအောင်လိုင်းဟိုကဖြစ်တယ်ဆိုတော့ तू ဘယ်လောက်ထိစဉ်းစားထားလဲဆိုတော့ကျွန်တော်ပြောပြတာ
ไอ้ดอกดูดีก็สิบลูอาเมียวสิบลูอาเมียวสบิยอมาพิจารณาเนาะดอกไอ้เชิงมาเป็นอุเมียวไหนก็ตะพักการนี่พินิจเสือสุขันยานเชิงเนาะเขามีไอ้ตุนี่มาละเขามีตะช้าดูละพิจิละพิจิละเขามีเลือดตัวมาไอ้ดอกเมย์ไอ้ราจอมุลูจันโนรุวันนอกบ้านเชิงนี่มีนารอจันโนรุเลอูยาระบ่เนาะดีดูเสือดาดีบ่เนาะไอ้เนี่ยโอ้ลูท่านไอ้ดอกสุดดีกองไอ้ยานี่เบี้ยวตัวเลยสุดตุนี่สิบีคุณนอกได้ไม่เปลี่ยนยาวไอ้ยานี่วิดีโอดีกองนี่วิดีโอนี่เบี้ยวตัวเลยสุดเป็นโมเบี้ยวกว่าไอ้แต่ก็ลิ้นเองนะยาวแต่ฮะไอ้เราเราด่าพี่เราที่ก่อนมาเปลี่ยนเนาะไอ้มาจันโนดีอันนี้พงบีดีดาวชอบดูมีดาวดูเนี่ยพี่ว่าดีสุดาริชิได้มาเลยเป็นแม่เนี่ยสุดเลยมาไม่ได้เอาเรื่องมาบุ๋มไม่ได้ใส่มาเป็นเอาชีอารมณ์ไอ้เราเงาเมียวไปบีเทปีไม่พงนั่นไปดีดาวสุดจันโนไอ้เราอ่ะเทปีกี่อาร์บอนดียี่กิสสัจจามะไอ้จันโนกูรู้พี่สิจารอตะคุจันโนไอ้นี่เนี่ยไอ้ยัดต่อเราไอ้ยัดต่อเราไม่เอาอย่าอันบีเนี่ยเนี่ยโกงมาละโกงมาเราตั้งเงินเนี่ยเลยลานี่นะดูว่าลุงฮะมันเนี่ยซอยทั่วไปไอ้เราเรายี่กิสพี่มันเนี่ยအမကျွန်တော်အဲ့ဘီယာဘယ်ဆိုင်မှာလဲဘီယာအောင်မရအောင်မရတော့ကျွန်တော်လိုက်ဆိုင်နေအဲ့အရမန်ဂိုးလားမသိဘူးအဲ့အရမန်ဂိုး12ဘူးကျွန်တော်ဝယ်ပြီးတော့ပြန်လာတော့စစ်သားကကျွန်တော်တားအောင်ကျွန်တော်ကကလစ်ဘေးလေးနဲ့တားတော့ကျွန်တော်ကဟိုဟာနဲ့အပေါ်ကလည်းစစ်တော့စစ်စင်းအောင်ပဲကျွန်တော်အဲ့နွေးရည်အကုန်လုံးကစစ်စင်းအောင်နေပြီဒါပေမဲ့ကျွန်တော်အဲ့စစ်စင်းအောင်နွေးရည်နဲ့တော့တားတော့ကျွန်တော်တားတော့တက်ချက်ကြီးတက်ချက်ကြီးပေါ့ကျွန်တော်တက်ခေါ်ဖို့ဆိုတော့ကြိုးကြီးပေါ့တက်ချက်ကြီးကကျွန်တော်တားတော့ပြာပြရပြန်လာလေတဲ့ကျွန်တော်မေးเนาะကျွန်တော်ဒါဘက်မလိုက်ကိုကျွန်တော်ပြောပြချင်တာကျွန်တော်အတွေ့အကြုံဒါအားလုံးလည်းသိအောင်လို့ခင်ဗျာဘယ်ရပြန်လာလဲလေကျွန်တော်မေးတော့အဲ့လိုကျွန်တော်ဆရာကြီးလို့ကျွန်တော်ဘီယာဝယ်ပြီးပြန်လာတာလို့ဆိုတော့ဖုန်းအဲ့နေ့ရလေအဲ့မန္တလေးကျောင်းကိုဒီ PDF ကသတိပေးထားတယ်ဒါပြည်သူတွေမထွက်နေလို့ဘာလို့သိရမလားဟိုထွက်ခဲ့လို့ရှိရင်ကိုတိုင်နဲ့ကိုကန်တို့ဘာလို့အဲ့နေ့ပြမှတ်မှတ်ရကျွန်တော်ရက်စွဲတော့မှတ်မိတော့ဘူးအဲ့မနေ့9နာရီခွဲလောက်ကြီးမှာကျွန်တော်အဲ့နဲ့ပြန်လာရောပြန်လာတော့သူကအဲ့လိုပြောတော့ကျွန်တော်တို့ရက်တော့တော့မွားလို့တငယ်ချင်းတွေလည်းအိမ်မှာရောက်နေလို့ဘီယာလာဝယ်တာလို့ကျွန်တော်အဲ့လိုပြောတော့ခင်ဗျားဖုံးပြတယ်ကျွန်တော်ဖုံးပြခိုင်းတယ်ကျွန်တော်အမှန်တော့ဖုံးဝထားခဲ့တာကဖုံးမပါသွားဘူးအဲ့တော့ဖုံးမပါဘူးလို့ကောင်းကောင်းမွန်မွန်ပဲပြောတာဖုံးမပါရင်ခင်ဗျားထိုင်နေအဲ့လိုမျိုးကျွန်တော်ပြောတော့ဟာခင်ဗျားဖုံးမပါလို့မပါဘူးပြောတာဘာလို့ထိုင်ရမှာလို့လို့ကျွန်တော်အဲ့လိုကျွန်တော်ပြောလာအောင်နည်းနည်းစိတ်ကပြည့်မှာကိုယ်ကတောက်လဲတောက်လာတော့ဟာမင်းစကားချင်းကကျွန်တော်တနက်နေ့အဲသိရမလားအဲလုံးမဲ့လို့တဲ့အချိန်မှာခမ ्या ကွန်မန်ဒါကိုခေါ်လာလေလို့ကျွန်တော်အဲ့လိုပြောလိုက်တော့ तू ကနည်းနည်းကြောင်သွားတာဘာကွန်မန်ဒါလဲပေါ့နော် तू ကအဲ့လိုမေးလိုက်တာ तू ကအဲ့လိုမျိုး तू ကလည်းတိတ်ပြီးတော့ဟိုလိုရိုးရိုးအားရတဲ့တကယ်စစ်သားကြီးပေါ့ဗျာပြောချင်တာတိရမလားတကယ်စစ်သားစိတ်ကြီးပေါ့အဲကျန်တဲ့အင်္ဂလိပ်စကားပဲလေ तू နားမလည်ဘူးလေထင်ပါတယ်အဲ့မှာအဲ့ဒီဟိုဟာတွေကထွက်လာတာသုံးပွင့်နဲ့ရုပ်ချောချောတန်းတန်းနဲ့ငငယ်လေးကောင်လေးကထွက်လာအောင်ဟောဘာဖြစ်နေကြတော့နဲ့ဘာဖြစ်လို့လုံးနဲ့ဆရာကြီးအဲသူရဲ့ဟိုပါဗောတခွက်တက်ချက်ကြီးကိုမေးတာဗောမေးတော့ဟိုညီလေးတို့ဘယ်ပတ်စင်ရလဲလို့မေးတော့59ဟာလားမသိဘူးအဲ့လိုပြောလိုက်တော့အဲ59မှာကျွန်တော်လည်းသိတဲ့ကလေးရှိတယ်ဒီမှာကျွန်တော်ကစကားတခွန်းပြောရင်လက်တွေ့တည်းများဒီမှာတခါလေးကြာရင်စိုးတာဒီမှာကျွန်တော်ဘိုင်ဘာမှာပို့ထားတာလေကျွန်တော်ဖတ်ပြမယ်အဘာရဲစားပြီးပြီလားတဲ့နေကောင်းချမ်းပါတယ်မလားတဲ့တစ်တော့မှအဘာပြောတာတွေတကယ်အားရတယ်ဗျာတဲ့တကယ်လေအောက်ခြေကိုကြည့်တဲ့ခေါင်းဆောင်မျိုးတွေကိုတဲ့ပခုံးထန်းတာဝင်လွှဲပြောင်းပေးသင့်ပြီလို့ထင်ပါတယ်အဘကြီးတဲ့အဲ့တော့ကြတော့အိုင်းနေကကျွန်တော်သတိရပါလို့အဲ့အကြောင်း59ကဆိုတော့ကျွန်တော်အိုက်ကောင်လေးနဲ့မြပြောလိုက်တယ်ပြောလိုက်တော့ဟာတဲ့ဟိုတဲ့အကူကြီးကသူကအဲ့စစ်သားကြတော့အကူကြီးလို့ခေါ်တယ်ဟိုဆရာကြီးအဲ့တော့ခမားလို့ပြောတာမင်းလို့ပြောတာအဲ့မှာကျွန်တော်သိလိုက်တယ်ဟိုဟာအကိုကြီးရတယ်တက်ကပဲလားဆိုတော့ညီလေးလို့အကိုကြီးရလို့ဒီမှာအကိုကြီးအိမ်မှာအကိုကြီးတငယ်ချင်း3ယောက်ရောက်တယ်လို့အဲ့ဒါအာမီယန်3ပလင်း4ပလင်းလောက်ကုန်တယ်လို့အကိုစားငန်းကြီးနဲ့စိန်ပြီးနေတာတွေအဲ့ဒါကုန်သွားလို့တငယ်ချင်း4ယောက်ဆိုတော့လို့3ပလင်းပေါ့နော်3ပလင်းဟုတ်တယ်မလောက်လို့လို့အဲ့ဒါဒါလေးလာဝင်တာကွာလို့အဲ့တော့ဒီကဆရာကြီးကအဲတအားလို့ကိုရအေးဆေးဆေးရက်ပြီးတယ်လို့ဒါပေမဲ့ဆရာကြီးကအခုဖုံးတောင်းတော့ဖုံးကမပါဘူးလေလို့ဆိုင်ငယ်မှာလည်းစစ်လူမှာလည်းစစ်ဖုံးကမပါတာမပါဘူးပြောတာအဲ့ဒါမပိုင်ခံရုံးပါညာနဲ့အခုလှုပ်လို့အခုကခမရဖုံးမပါတော့ဖမ်းရမှာလားပါညာအခုအဲ့မှာသူကတနက်တွေပါရင်လည်းအဲ့လိုမျိုးလှုပ်တော့ကြတော့အခုကအားကြောင့်မလို့ကွန်ပျူတာရောလို့မေးလိုက်တာဟုတ်တယ်ကျွန်တော်ကြားတယ်တဲ့အကုန်လုံးကသူကကြားလို့ထွက်လာထွက်လာတော့အခုကြီးတဲ့အရင်တော့စစ်သားလို့ဘူးလေမလားလေသူကကြည့်ပြီးတော့အဲ့နဲ့အေးလို့ညီလေးတို့ကိုကြီးပြောပြမယ်လို့ဟိုပေါ့နော်ဒီအောက်ခြေစစ်သားလေးတွေကိုလည်းညီလေးတို့ကအသက်ငယ်တယ်ဆိုပေမဲ့
ညီတို့ DSC တက်လာတဲ့လူတွေဖြစ်တယ်အောက်ခြေရစစ်သားတွေဆိုတာကမင်းတို့ခိုင်းတာပဲလောက်ရတာအဲ့တော့မင်းတို့ကပြည်သူလူထုနဲ့ထိတွေ့ဆက်ဆံနေတဲ့အချိန်မှာနွေနွေတွေ့တွေ့နဲ့အကူတိုင်းအကူပေါ့ဗျာညီတိုင်းညီတိုင်းပေါ့ဟုတ်လားအဲခေါ်လိုက်ပြီးအကူဖုံးပါလားအဲဖုံးမပါဘူးအဲ့ဒါဆိုအကူဗမာနေလေဟုတ်လားဒါကကျွန်တော်တို့ရဲ့တက်မလို့ရေလိုလို့စင်ဒီအနေထားမျိုးမှာလောက်ရမှာလေအခုဘယ်မှာနေလဲလိမ့်စာတိကျပြောပြနိုင်လားဟုတ်လားဒါမျိုးလားတဲ့သူကဟောဟုတ်ကဲ့ကျွန်တော်လိမ့်စာတိကျပြောပြနိုင်ပါတယ်ကျွန်တော်မန္တလေးဘယ်နယ်လန်းဘယ်နယ်ရက်ကွက်မှာဘယ်မှာနေပါလဲကျွန်တော်ရဲ့ရက်ကွက်အုပ်ချုပ်ရေးမှုကဘသူပါဟုတ်လားနောက်ဆုံးအစ်စ်ပေါ့နော်အဲ့တော့ကျတော့အခုအဲ့ရက်ကွက်အုပ်ချုပ်ရေးမှုနာမည်ကိုပြောတဲ့အတွက်အဲ့ရက်ကွက်အုပ်ချုပ်ရေးမှုရဲ့ဖုန်းနံပါတ်ရှိဆက်သွယ်ပြီးတော့မေးမြန်းနိုင်တယ်ဟုတ်လားဒါပေမဲ့ကျွန်တော်တို့လိုတနက်တွေပါလေအဲ့လိုမျိုးနဲ့မလုပ်နဲ့လေဟုတ်လားအဲ့လိုကြရင်မကောင်းဘူးလေအဲ့ကျွန်တော်အဲ့ဒီဟိုဟာတွေကိုဒီကောင်းလေးလေးကိုဒီရဲ့ message လေးတွေပေးခဲ့တော့ဟောဝေကြီးရဲ့ကျွန်တော်နားလည်ပါပြီနားလည်ပါတယ်တဲ့ကျွန်တော်နောက်တစ်ခါကြာရင်တဲ့တေချာလေးပြောထားပါမယ်တဲ့သူလည်းကျွန်တော်ပြန်ပေးတယ်ဘယ်ဘက်ကမှညီလေးအားလို့ဒါမေးလိုက်တော့လို့အကူတော်မေးထားပြီလို့ညီလေးကမပြောတော့ဘူးဆိုပြီးတော့ကျွန်တော်အဲ့ဒါအဲ့ဆရာကြီးကလည်းကျွန်တော်မသိလို့ပါတဲ့အစိုးရအဲ့လိုပြောပါလားတဲ့ဟောအေးအစိုးရအဲ့လိုပြောပါလားဆိုတဲ့စကားကိုကျွန်တော်ကမကြိုက်တာလို့ကျွန်တော်ကလက်ရှိပြည်သူပဲလို့အဲ့တော့မှပြည်သူဘက်မှာကောင်းကောင်းမွန်မွန်လေးနွေးနွေးကြွေးကြွေးလေးဆရာကြီးတို့ဆက်ဆံပေးလို့ရှိရင်ဆရာကြီးတို့ဘက်မှာအားရအများကြီးရှိတယ်လို့အဲ့ဒါဆရာကြီးတို့မမေ့ပါနဲ့လို့ကျွန်တော်အိုက်တိုင်းပြောပြီးထွက်ခဲ့တာရပြီဆက်ဆွေးနွေးပါမှန်ပါတယ်တချို့ကြတော့ကျွန်တော်လည်းကြုံခဲ့ဘူးပါတယ်ကြုံခဲ့ဘူးပါတယ်ဆိုတော့တချို့ဆိုရင်အရေးကြီးမြတ်ွားပြေကြတဲ့အပြင်မထွက်ရဲပါဘူးအဲ့လိုမျိုးကျွန်တော်တို့ကတော့ကလစ်မှာလည်းပြောပြီးသားပဲကိုဥပဒေပေါင်းထဲမှာနေတဲ့အတွက်မကြောက်ဘူးကိုမဟုတ်တာမလုပ်တဲ့အတွက်လည်းကိုယ်ရင်ပဲရဲပဲစစ်သားမလဲမခောက်ဘူးအပြူသဘောဆောင်နေဆိုလက်ခံပေးတယ်အပြက်သဘောဆိုထွက်သွားပေးတယ်ဟိုကိုကျင်းသားသိရှိရလဲပါတာပေါ့ဗျာဟိုအဲတခုပြောပြမယ်ကိုရကကိုရှင်မှဒုက္ခရောက်နေပြီးတော့မကူညီလဲနေတယ်ဆိုတဲ့လူတစ်ယောက်နဲ့ကူညီတဲ့လူဆိုတဲ့ယောက်မှာသူတို့ရဲ့ဟိုနောက်ကဘာကြီးဖြစ်လာလဲညာကြီးဖြစ်လာလဲမလို့သူစိတ်ရင်းလေးကြည့်လိုက်တာနဲ့သိတယ်ဟုတ်လားကိုကျွန်တော်ပြောတာဒီသဘောဆောင်တာနဲ့မဆောင်တာနဲ့ဆိုတာဒါနှစ်ခုမြင်အောင်ပြောပြပေးတာကျွန်တော်ပြောတဲ့အိဗျအခုကျွန်တော်တို့လည်းလို့တွေ့တယ်ပြူတယ်ရသူတို့ရက်ဆိုရက်ပေးလိုက်တာပဲအဲသူတို့ပြောတာတော့ရှင်းတယ်ငါတို့ရက်ဆိုရက်မှကြိုက်တာအာနာပေးတာမဟုတ်ကွာအဲဒီလိုချင်းနေရောမှမရက်ဘဲနဲ့ကျွတ်ချစ်ကန်ကန်လည်းပြီးငါတို့ဘလောက်တခုခုတည်းဖြစ်သွားငါတို့ကမင်းတို့ထက်ကငါတို့တေးအောင်ဆဲကန်ရတာတဲ့အဲ့ဒါမျိုးတယောက်ကတော့ရှင်းပြတယ်ဟုတ်ကဲ့လေးစားပါတယ်အခုရက်ဆိုရက်တယ်သူတို့စစ်တယ်အစစ်တာလည်းအကုန်ဒုပေါက်သူ့ချင်းဒုက္ခနဲ့တော့စစ်ရတာပေါ့ဗျာဒုပေါက်ဆိုဒုပေါက်ပေါ့အဲ့လိုပေါ့ဟိုဝိတက်ဆိုဝိတက်အဲ့လိုမျိုးအကုန်စစ်တက်လို့ကြလဲကောင်းကောင်းမွန်မွန်ပါပဲသူတို့ဘာမှမပြောဘူးသူတို့လုံးဝကိုယ်ကျွန်တော်ပြောပြပြီကျွန်တော်စောနာပြောတဲ့ဇာတ်ကားကဒီထဲမှာစစ်သားတွေကြီးနေရင်စစ်သားမျိုးသမီးတွေကြီးနေရင်လေဒီအကိုကြီးပြောတာမှားလားမှန်လားသူတို့တွေးလိုက်မယ်အခုကအကိုစေးစရာစပြောတယ်ဟိုပါပေါ့နော်စစ်စေးဂိတ်တွေကျွန်တော်တော့မြန်မာနိုင်ငံလုံးပတ်သွားပြီကျွန်တော်တစ်ချက်မှတောင်းမခံရဘူးကျွန်တော်ဘယ်ရပါလဲကျွန်တော်မပြောဘူးပြောလည်းမပြောဘူးကျွန်တော်ကဒီလိုကျွန်တော်တားတယ်ကျွန်တော်ကားရက်ပေးတယ်အဲဟိုတာဝန်ရစစ်မယ်နော်တဲ့အဲ့လိုဆိုတော့ဩတာဝန်ရစစ်တာစေးညီလေးနောက်ဖုံးလေးသူတော်လက်ဆိုင်ညာမလို့ကျွန်တော်နောက်ဖုံးဘတ်ဆိုကောက်လက်ပေးလိုက်တာကျွန်တော်ဘေးမှာပဲရှိတာဟောကျွန်တော်ဆွဲလက်ပေးလိုက်တော့ညီလေးနောက်ဖုံးတကအကိုကြီးလက်ပြီးတာအဲအကိုကြီးစင်းပေးအောင်မလားသူအကိုကြီးရပြီစင်းစရာမလို့ကားထဲမှာကြီးလိုက်တယ်မိသားစုတွေပါညာပေါ့နော်အဲအဲ့လိုမျိုးဆိုရင်ကိုကမှန်နေပါအစ်စစ်စေးမခံစရာရှိတော့ဒါကကိုကစစ်စင်းမှုနဲ့ပြည်သူလူထုရဲ့သူတို့ရဲ့အကျိုးတွေမဟုတ်ဘူးနော်ပြည်သူလူထုရဲ့အကျိုးကိုပါပူပေါင်းပါဝင်ကူညီပေးတဲ့သဘောဒါကိုပြည်သူတွေကသိရမှာအဲအဲ့လိုမျိုးပေါ့နော်ကျွန်တော်တို့စစ်စေးခံနေဆိုတာဒါပြည်သူတွေနဲ့ဒီတက်မတော်တဲ့ဈာမှာပူပေါင်းပါဝင်ကူညီပြီးတော့အစစ်စေးခံတာဗျာအေးကျွန်တော်တို့လိုလူတွေရဲ့ကျွန်တော်တို့လိုလူတွေကလည်းပြည်သူတွေပဲအဲ့ဒီပြည်သူတွေကလည်းဒီလိုကျွန်တော်တို့လိုနီးအတူစစ်စေးခံနိုင်ရမှာအစစ်စေးချင်းပေါ်မှာလဲစိတ်ဆိုးစရာမလိုဘူးဒေါသထွက်စရာမလိုဘူးဘာမျက်စိရစိတ်မှထားစရာမလိုဘူးနည်းနည်းကောအဲကိုနိုင်တဲ့စီးနေဆိုရင်လေကိုတို့တော့ဘယ်လိုခေါ်လဲမသိဘူးကသူတို့ခေါင်းပေါင်းအဲရှိတာပဲတာဝန်ရှိတဲ့လူသွားပြီကဲကိုတို့ဆရာကြီးကဘယ်သူတုံးကျွန်တော်ဒီလိုပြောတယ်ဆိုတိုင်ပိုင်ခွင့်ရှိတယ်အဲ့မှာကိုရှိရင်ထိုးတာလဲမြင်ဘူးတယ်တယောက်ကဆိုရင်မိုးလာနေတာအုတ်ထုတ်လဲပါလာတယ်ပေါ့ကိုအမြင်လေးပေါ့ပြောပြတာနော်ကျွန်တော်ဤသောအဲ့လိုပေါ့တားတာရက်ဆိုရက်ပေးလိုက်တယ်ရက်တော့သူကကိုခလာကြုံလို့ပေါ့ဗျာနားမလဲတာလားဟိုလိုပေါ့အမေတခုကအကုန်စစ်ဆိုစစ်တာပေါ့လားသူကဘိုလ်လေးဆိုရင်ဘိုလ်လေးနေရာတည်တယ်ဘိုလ်ကြီးဆိုဘိုလ်ကြီးနေရာတည်တာပေါ့ဗျာသူကဘိုလ်ကြီးကဘေးနားမှာရှိနေကြည့်တာဘယ်လိုလဲဆိုတော့ကိုကရက်ဆိုတော့ရက်ပေးတယ်အုတ်ထုတ်ဆိုတော့အုတ်ထုတ်လည်းပါတယ်အဲလိုင်းစင်ကြတော့ तू ကဒီအဲ့လိုကာလာချိန်ကြမှာဟိုပေါ်ကဆရာကြီးကနားလဲပေးတယ်အုတ်ထုတ်ပါတယ်ကွာတဲ့ဒီမတူပောက်ခွန့်ဆိုလည်းဖွင့်ပြပြီးသွားပြီသူ့သွားခန်းလိုက်တော့မဟုတ်တဲ့ဟိုကဘိုလ်ကြီးကမှထားတဲ့လိုင်းစင်လေးပါစစ်ဆိုတော့
ไอ้มาดูโรจีเนี่ยว่าเบี้ยไอ้มาดูยาทักกันจ้าวก็เช่นป้ายใหญ่ด้านเนาะไอ้ทุกคนทำรอลีซ่าเลยตัวพ่อสิเรามาเอาเชียร์ลูกมีตัวจีเกตัวดูเบียนเทิงตัวละไอ้ทุกคนทำรอดาวาเลยตาเบี้ยเบี้ยกูว่าเนาะเจ้ากูรู้ไรมาเมียนั้นเบี้ยเบี้ยกูเชี่ยมาพี่ดาวเวยยูเนกูเมียนลุงเนี่ยมีนาวเวเราก็ใช่มาจงใจตัวอะไรมีเงินอะไรเยอะหรอโอ้โหเราได้ยังไงเนเน่เนเน่รีสุนุยบีจันนโรไลน์น้าบาลูเลโดจันนโรเลสเวนยาดาโรจีชูจันนโรโอเคโอเคกูเราเบียวจันนโรยาบ้านนี้จันนโรบิดว่าเป็นสาวเนลุมิโอจินจันนโรเบียวเดียสินอเบียวเมกูเบบันนี้คุณนโรบิดว่ากูทีเนี้ยเมตายาเมพุนบัวเมที่เมสุนอจันนโรกูมุ่งแค่เลียวมาเวทับโอเดมกูเลียวเนี่ยจันนโรเลียวอะไรเวนั่งเงี้ยยูรคูเดจดูไหมฉันเอาสกับเบี้ยมาเลยคุณลูกอาชูยาเลยจ้าเราเลยโอ้ลังกุยได้เบี้ยน่าเลยเลยลูซี่เลยชูจ้าเราโมคุณอาลูบุญเนี่ยเปล่าเบี้ยเลยลูเลซี่เลยดูเลยลายอะไรฮาวดาวส่วนดีกากว่าไม่เบี้ยเดียสิเบี้ยประเดี๋ยวเดียสิเบี้ยอะไรมาอ๋อยาอะไรมาซื้อมือมือบ้านเนี่ยโอเคอะไรมีอะไรเปล่าปีดูได้ปีดูได้มาไอ้ดีเลยซี่เลยส่วนปีจันลาบมาไปกูกูว่าลังกุยสูบเบี้ยลูฉันเอาคนเนี่ยอังกฤษมาเดียวกับดีผมว่าไปบ่เนาะอังกฤษมาเดียวกับเฟซบุ๊กอันนี้เออล่ะโอเคฉันว่าบลูปงจะมีใจเลยปัญญาเนี่ยฉันว่าลามีด่าบ่เนาะลามีเดี๋ยวตัวเราตัวเอาไม่ด่าบ่ลู่เย่ลู่เนมุสินเนี่ยนี่ท้าวไม่เดี๋ยวปงจะเนี่ยฉันว่าตัวเปลี่ยนเยอะเลยงาก้ามีมาไหนงานได้บ่เนาะงาเอ็นไหนงานมีมาไหนงานบ่เนาะงามีมาอยู่อ่ะยี่จิมุลงาเนี่ยแต่เด็กตัวฉันว่าอะไรเปลี่ยนเยอะอะไรเปลี่ยนเยอะตัวอะไรเปลี่ยนเยอะล่ะเปลี่ยนเยอะล่ะเหรอตัวเนี่ยฉันว่าเปลี่ยนเยอะลูตัวได้บีโร่อาเซมบีโร่โคตรการว่าเนี่ยนายงานยาได้เดียวตัวก็สโตรีมาสุรามาตีตัวป้าอียูคนเนี่ยพัฒนาบีโร่ลงนี่เลยฉะนั้นตัวกองกองยีบีเลยบ่เนาะประมาณรู้ไหมตัวก็ตัวทรานสโตรวันเนี่ยเปลี่ยนรู้ยากเลยไอ้เรื่องนี้บ่เนาะฉะนั้นนายงานยาได้มาเลยฉะนั้นไอ้เรื่องจ้องน้องๆรามเล่าเนี่ยฉะนั้นมาตีฉะนั้นรู้นายงานฉะนั้นรู้มีอะไรไปฉะนั้นป้ามาตัวพงจ้องยาเลยไม่รู้ไปฉะนั้นมีด่าดูสิได้ยังไงฉะนั้นติดต่อมากองตงยาจอบีกูกองตงยาจอบฉันเอาโบโมโนเนเน่โบโนโอ้แต่พอจะมีอุตมีดีเลยสิฉันเอาเบจีมาว่าบีดอโอ้ยี่ดีเด็ดพยาบีบีจันบีบีกูพิวพิวเดมากูดมีเยจามีเปรอมาตัวสกามบีโอ้ปารู้เลยกูยังกูเจเนียสิกูยังติดขารียาสิเอียโอ้โบโนอะไรไม่รู้ตัวเบียวอะไรเบียกูเบียวนี่เลยสกามีเมื่อเดือนที่ยี่ตุนเดรามายาที่ห้องมีเมียวเนตุนชาบีตุพิโรมาโบ้เหรอฉันเอาดูว่าอะไรจะมึงรู้กูอดีตเนตรีเนสินเจมาตีเนี่ยตีเนี่ยนี่บีทายไม่บาจันนว่าอะไรจังวะปีดูเดียวเลยอะไรจังพี่ว่าอีอันนั้นก็เปลี่ยนแต่ละตัวตู้เทียบได้ไหมกูสายเนี่ยตู้เนี่ยสวยนุ่งยาละปะแต่ยี่ลิสเซนบีอันนั้นกูไม่เซนเนอร์เลยกูอีอันนั้นก็ตัวกูสายเนี่ยปุ๋ยบีสวยนุ่งสวยนุ่งกูซีเซียเนี่ยปุ๋ยบีสวยนุ่งบาจันนว่าบางผิวจันนว่าตัวดีเลยกูรู้จักเราเดียวอุบลนเดียวอันนี้จะอาตาเจสินตียาละปะโอเคอะจุดบ่เว็บพี่ว่าลีกูจะรู้ได้ยินกองทัพบินได้เลยลาบยามีจันโอเปียวไหมที่นี่เลยจันโอเนาะไอ้จอมลาบีเลยกูจะรู้ได้ยังพังงานยังหูลาเลยกูจะรู้ได้ตีละหูลาเลยคุณที่จะว่ากูจะรู้ได้ยินกองทัพบินได้จันโอเลยไม่ตีหูอะไรหรอกไอ้ยานักงานนี่เลยยากุยกูน่ะไรจ้าวอะไรนี่ที่เขาไปไอ้เจ้าจอมลูกบ้านนับจีบอะไรกูเสียดายเนี่ยสุนทรีได้บ่โอเคฮะเบี้ยวกูฮะกูเสียดายหรอကျွန်တော်တို့ဒီနေ့သူတို့အပန်းကောင်းပါဗျာအန်ယူဘောတော့ကျွန်တော်တို့အန်ယူဂျီလို့မခေါ်ချင်ဘူးဗျာဒါမဲ့ကျွန်တော်ဒီလိုက်မှာကြတော့ဘောက live ခရယကရှင်ကိုကြီးကိုလည်းဒေသတော်အဖြစ်အန်ယူဂျီပဲထည့်သွင်းလိုက်ပါတယ်အန်ယူဂျီပဲကဘာတွေဆုံးနေလဲဆိုတော့သူတို့ရဲ့အုပ်ချုပ်ရန်တရားတွေဗျာလျက်စစ်တွေရောလျက်စစ်တွေသွမ်းဆောင်မှုပေးနေတာတွေရောတကယ်တော့ဘာလျက်စစ်မှလည်းမရှိဘူးနော်သွမ်းဆောင်ရတာပေါ့နော်အုပ်ချုပ်ရေးရန်တရားကိုဟာပါကပါပါအပါပါလာပါဒါမျိုးတွေနဲ့ကြီးကြီးကျယ်ဆွေးနွေးနေတာအဲ့ဒီဆွေးနွေးနေတာကိုကျွန်တော်ကမလုပ်လဲဆိုတော့ဒါကျွန်တော်ရိုးရိုးပြောတာပါတောက်လျှောက်ကျွန်တော်ကအကုန်လုံးဖြေးသီးတွင်ကြလိုက်ပြီးတော့ပြောလိုက်ခွဲခေါက်လို့ပြောလိုက်ဆဲလိုက်အမန်းနေအများကြီးပဲတော်တော်လေးကဒီလိုက်ကိုမြင်းနေကျွန်တော်ဟိုမှာမန်းလိုက်ရင်းနေဘာမှမဟုတ်ဘဲနဲ့ချင်းထဲနေတာဗျာဒီဖွဲ့စည်းကဘာမှမဟုတ်ဘဲနဲ့ပြည်သူတွေအသက်တွေကိုရင်းပြီးတော့ဟိုပေါ့နော်တောင်းစားနေတာဗျာပြောချင်တာကပီလီယံကတော့ပါပေးဦးမှာအဲ့ဒါမှပါသွားသေးတယ်ဟုတ်လားကိုအင်းဟုတ်တယ်အဲ့တော့အဲ့လိုမျိုးလုံးနေတဲ့အကျိုးစားကြီးကမတရားပြည်သူတွေကတကယ်ပြည်သူဆိုတာဟိုလူငယ်လေးတွေတွေကအရင်အစိတ်တင်လို့လေအဲ့တော့ကျွန်တော်တို့မန်းနေရဟွာရေးပေးရတယ်မရေးလို့မဖြစ်ဘူးကျွန်တော်တို့ကဒီကျွန်တော်တို့ကလက်ရှိမှာဒီ
ဒီ PDF ဒီ logo နဲ့ PDF ပဲလေကျွန်တော်တို့ logo နဲ့သွားတော့ရင်ကျန်တဲ့လူတွေအမြင်ရှင်းတာပေါ့ဗျာကျွန်တော်တို့ဒါမခံနိုင်ဘူးဒါမျိုးတွေလက်မခံတော့ဘူးဆိုတော့ကျွန်တော်တို့ရဲ့စာတလုံးချင်းလက်မခံခြင်းကသူတို့မှာတက်ရောက်မှုရှိတယ်လေအဲ့တော့သူတို့ကဆုံးနေသွားတာသူတို့ရဲ့အားလုံးကလူများနဲ့ဖွဲ့စည်းတာဆိုတော့ဒါတွေရရှိမှာဒီလူတွေရရှိမှာအဲ့အလူဆိုရင်တွေးလိုက်လေလူဆိုရင်တွေးပေါ့ဟုတ်တယ်မဟုတ်လားကျွန်တော်ပြောတဲ့အတိပဲသိရသိပါတယ်လူဆိုရင်တွေးလေဟုတ်လားသူတို့ကြတော့သူတို့ရဲ့အားနည်းချက်တွေကိုဖျက်ပြတခန်းတနာကြီးနဲ့ဒီလိုလေးတွေရှိမှာဆိုပြီးတော့အခုဟိုအခန်းသားဟိုလိုက်ကြီးနဲ့အမဲပြောနေတာဒါမျိုးလေးတွေတော့ရှိတယ်အားနည်းချက်ကဘာညာအဲ့ဒါလူဆိုတွေးလူဆိုတွေးကျွန်တော်ဒါအဲ့အပေါ်မှာဆေးစရာဆင်းလို့ပါဟုတ်ဟောပါဗျာကျွန်တော်ကတော့အပြုသဘောပြောဆိုတော့တရားနဲ့တရားပျက်စီးရတဲ့အကြောင်းမပြောဘူးဒါခုနကကျွန်တော်စကားလေးတစ်ခုတိမ့်သွားတယ်ဆိုလည်းတချို့လူတွေသိစေခြင်းလို့အတိမ့်လေးတော့ပါသွားတယ်မှားသွားမယ်လည်းသိတယ်ကိုစကားပဲအတိုင်းသာရောက်သွားဆိုတော့ကိုတို့ကျတော့ဘောင်တွင်းနဲ့ကနေပြောသွားတာပြီးခရဲမြတ်မလို့ဒါရိုက်ရှင်တူတယ်နော်အခုလည်းမြင်မြင်အေဂျင့်မှုပြီးသူတွေအေဂျင့်မှုမနာဖို့ပဲပြောတာကျွန်တော်လက်တိုးတက်ခြင်းလို့အေဂျင့်ခြင်းလို့ပြောတဲ့စကားတချို့နေရာလေးတွေကြတော့အဲကျွန်တော်ကိုက PDF ဆိုပြောပြမယ်တချို့ရွာတွေကြရင် PDF မဟုတ်ဘူးနော်ဒါမဲ့ကျွန်တော်တို့ပတ်လည်မှာ PDF တွေများတယ်ကျွန်တော်တို့ကစစ်တပ်ကိုထောက်ခံပေးလို့မရဘူးကျွန်တော်တို့ PDF လုပ်မယ်အဲ့လိုလို့လုပ်မယ်ဆိုရင်အယောင်ပြပဲကျွန်တော်ကိုတို့နိုင်လဲကျွန်တော်တို့မတိုက်ဘူးကျွန်တော်တို့ကလည်းကိုတို့လည်းမတိုက်ဘူးကိုရောအဲ့လိုဒါတော့ဒါ viewer တွေပေါ့ကိုရအဲ့လိုနေထားတော့ရှိတယ်ဒါ one way မြင်တဲ့လူဆိုမသိဘူးဟာဒီလို logo နဲ့ပါတက်လိုက်တိုင်းအဖသာဒီလိုဆိုအမေသာလိုမျိုးဒါမျိုးတွေပြည်သူတွေသိစေချင်တယ်ဒါတွေက viewer တွေပြိုင်နေတာခုနကကိုပြောသလိုပဲဗျာကိုကြိုက်တဲ့ဘက်ကိုရက်ဒီမိတ်ဆွေချစ်တဲ့ဆိုရင်လက်သန်းလေးနဲ့မဲပေးခင်ပြီးပြီပြည်သူကပြည်သူလို့လို့အစိုးရအစိုးရလို့လို့လို့အေးချမ်းတဲ့အခုသူတို့ချင်းချင်းညီညီညွတ်ဖြစ်သွားရင်ကျွန်တော်တို့ဒီထက်တိုးတက်ဖို့ပဲရှိတာအဲ့ဒါကို emotion နဲ့များဖဲလေးနဲ့ထားပြီးတော့ဘာဘူးတဲ့ညာဘူးတဲ့လေးနဲ့ဆိုတော့ဒီလိုတိုင်းတာတွေရောက်ကုန်ပါဘူးအာဒါရိုက်ရှင်တူလို့ကိုနဲ့ကျွန်တော်လည်းပြောလို့ရတာကျွန်တော်ပြီးတော့ကျွန်တော်ရဲ့အားသာချက်ကတခုဘာလို့နေနေအပြုသဘောဆောင်နေဟိုအားရမြင်နေဆောင်မှာကို့လာပြောနေတာမှာပြုံးပြုံးလေးနဲ့ပဲနေပြီးတော့နေပါဖြစ်တယ်။စာဆွေးနွေးတဲ့နေရာလဲကျွန်တော်အပြောကြတာပဲကျွန်တော်ပြုံးပြုံးလေးပဲမေးကြည့်ပါလားကိုစောဖို့။ဒါမဲ့ကိုပြောလိုက်တဲ့ topic လေးတွေတချို့လူတွေ message ရောက်သွားတယ်ဆိုရင်တောင်းဆောင်လာပြီးအဲ့လိုငိမ့်ညာ stay ပဲဖြစ်သွားတာပဲလူချင်းနေ။ခမ်းမသိရင်ကျွန်တော်အဲ့မဲ့တတိယနေရာလမ်းဘယ်မရဘာကောင်းလဲနဲ့ဘာဖြစ်တယ်ဒက်တယ်ချင်းဖုတ်မယ်လဲပြီးတော့လော့တောင်ပြေးသွားတယ်ကို။စာမရှိဘူးအဲ့လောက်ထိပြောရင်မကောင်းဘူးကို။အကူစော်ဟင်းဖို့အကူစော်ဆိုရင်ခဏခဏတော့မှမသိတွေပို့ခံနေတယ်ဟုတ်တယ်မလားကျွန်တော်ဆို first time တစ်ခါပို့ခံရတယ်ဒါကအဲ့ဒါတော့ပုံရိကဟုတ်ရေအဲ့ဒါပုံရိကတို့ပုံရိကနည်းနည်းဆန်နေအခုကျွန်တော်တို့ကပြည်သူကို message ပေးနေတာလေ message ပေးနေတာညီလေးပြောတဲ့ topic ကတဲပေးနေတာ new year ဖွဲ့စီ pdf ဖွဲ့စီ mbd တို့ local တို့ပေါ့ဗျာဗပောင်းဆုံး ug တို့เนาะဒါမျိုးတွေပေါ်မှာအနေနဲ့လမ်းကြောင်းနေရဘလောက်တောင်လွဲနေတယ်ပေါ့နော်ကျွန်တော်တို့ပုံကိုရေးရတော့ထားလိုက်တော့ဟာဖြစ်ဖြစ်လေအားနေချက်ကျွန်တော်မှရှိတယ်ပြေးပြရမှာပဲဟုတ်တယ်မဟုတ်လားဟောဟောအဲ့ဒါပေါ့ကျွန်တော်ရှိတယ်မရှိဘူးဟုတ်ဟုတ်ဟောဟောဘယ်နေပါလဲဟိုနေ့ကလည်းကျွန်တော်အမြင်လေးပြောတာပဲညီလေးတို့ကျွန်တော်တို့ရွယ်ညီလေးတွေကိုကြီးတွေခေါ်တယ်နော်အကုန်လုံးရတန်းရက်ပါတော့လင်းဝင်ပါတော့ဆိုတာတချို့ကျွန်တော်ကမင်းကဟိုလာပြီးစီးရုံးနေလားမဟုတ်ဘူးမင်းတို့ဆက်လုပ်ချင်တယ်လို့ဒါမဲ့ဒီလိုလေးတွေပြောလင်းဝင်တယ်ဆိုမသိဘူးအဲ့လိုမှမဟုတ်ဘဲနဲ့စက်နေမှတော့လည်းမသိမှမလို့ပြောနေတာမှန်တရားဆိုတာကိုတို့ကသိနေတယ်ဒီလိုမျိုးလေးတွေခုကျွန်တော်ပတ်ဝန်းကျင်မှာလူငွေချင်း၁၀ယောက်ရှိဟိုခေါ်လို့ရတဲ့လူဆို၄၅၀ယောက်ပြောကြည့်တယ်တချို့ကျတော့သိသွားတယ်ပြီးတော့အေးဆေးသိနေတယ်အဲ့တချို့ဘက်ကငါသိနေဆိုဆက်မပြောတော့အဲ့လိုမျိုးလေးတွေပေါ့နောက်ဆုံးသူအကြောင်းရကိုအကြောင်းလေးနဲ့ကြုံတော့ထိတယ်ပြောပေးတယ်ဒါကြောင့်မလဲကျွန်တော်ပတ်ဝန်းကျင်ကျွန်တော်ကအေးချမ်းလာတာပဲအေးချမ်းလာတော့ဘာဖြစ်တော့ကိုသွားချင်တာသွားလို့ရလားကျန်တချို့နေရာဆို၆နာရီမထွက်ရောက်ပြကျို့တို့မှခုည၃နာရီထွက်မလား၂နာရီထွက်မလားဘာမှမဖြစ်ဘူးအေးဂျင့်နဲ့တွေ့လေဒါအေးဂျင့်နဲ့အတိတ်မိတ်ကြီးကြောင့်မို့နော်သွားလို့လာလို့ရတာပေါ့ဟုတ်လားကိုကြီးအဲ့လိုမျိုးဝါလင်းနေနေကျင်နေဆိုကိုဘက်ကစတေးပဲဖြစ်အောင်နေရမယ်ဒီကတော့အေယာနကားပြောချင်တာဒီ NUG နဲ့ပတ်သက်တဲ့ဟာကိုပြည်သူလူထုတွေသိအောင်ကိုစည်းစရာကဒါကကျွန်တော်ဆွေးနွေးလို့ရတယ်ဒါပေမဲ့ကိုစည်းစရာနည်းနည်းဟိုဟာပေါ့နော်ဟိုအဲနည်းနည်းလေးဟိုဘက်နဲ့နည်းနည်းလေးဟိုနည်းနည်းတိရစရာလည်းဖြစ်နေကိုစည်းစရာရဲ့အဖြစ်ကိုသူတို့ကလည်းကြားချင်တဲ့သဘောပါဒီ NUG တို့ဘာလို့ဆိုတာကတော့ဖွင့်နေပြောရင်အဲလက်ပြည်သူတွေလက်ခံနေတဲ့ပြည်သူတွေကိုလက်ဟိုအတိဟို NUG ဆိုတာဘယ်လိုဟာလဲဆိုတော့ပုံရိပ်ကိုပေါ့သူကပြပေးစေချင်တာဟုတ်တယ်မလားအရင်ကကြီးလေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါကိုကျွန်တော်ကအကုန်လုံးပေါ့နော်ပုံရိပ်ကိုကိုချေးတရားဘက်ကနေပြီးတော့ပေါ့ဗျာဆွေးနွေးပေးစေချင်တယ်သူကဒီတဘောပါဟုတ်တယ်ဟုတ်တယ်အဲ့ဒါကိုဆွေးနွေးစေချင်တာဟိုတို့ NUG ကြောင့်သိချင်တယ်ဆိုရင်တော့ဒီလိုဖြစ်စေ
เมียวจันทร์เส้นแบ่งสูงยาขวาบ่ชิชิมาเลยพี่แกว่าเลย ABSP AB บาสเวียวว่าบีสูงยาสูงบ่บ่ ABSP อะไรมีอะไรมีพี่แกว่าเลยแต่แม่ใช่นั่นแหละเป็นรูปแบบลุยนัวร์บ่เว้ยกูไม่เอาเลยแบบแม่แล้วนักการนั่นเลยตัวบูเจลีเว้ยสุดท้ายก็แล้วนักการชินเลยตัวว่าบูดีบีวาร์ชีด้วยเว้ยบีตัวบอสเอามีความพิมาเว้ยยิ่งยังไม่ตัวตีเลยอะเราไม่ตีเลยแล้วมันเลยยาวกันดูดีลูกชิ้นพี่กงนะอะเราอันนู้นจะกันเลยพี่นายเนี่ยสมัยยังมาเนี่ยยังนี่ได้ลูกชิ้นเนี่ยซึ่งน่าจะบอกเว้ยจนเราข้าบีอบูเลยนะจนเราไม่ได้บลูบีอบูตรงตีเลยทีวีดีเราไม่ซีมาเราจีราตักไปนี่เว้ยจีราลูบีอบูเออจนเราสกัดเราไม่บีอบูพาลูเลสว่าพี่ต้องการเชียร์ชิ้นชูดเนี่ยเดี๋ยวช่วงเนี้ยวันนี้จีบไม่จีเนี่ยเดี๋ยวช่วงนี้ไม่รู้มอฟูจีกูน้องจีกูบอกกูน้องบาร์อะไรเส้นอะไรบอกกูเนี่ยอะไรมาละกูเราดูว่าเส้นอะไรอะไรเส้นอะไรเราคุ้นเส้นอะไรเนี่ยวาระไม่เนี่ยจีนี่นะลิอ๋อเสียบเสียบอันนี้บริษัทคู่เราเขาเอาเงินสุดเดือนส่วนเบี้ยโอเคดูรูปแบบดูงานว่าสุยามพิดาเป็นพิดาเบียร์ฮะดูรูปแบบมาเลยดูรูปแฟนชิดอันนี้บริษัทคู่เราพิดาเลยเบี้ยโอซีเดียเนี่ยล่าตาไปมาสูบดึกเกลือมาเทนอดีบริพิดาเล็กคู่เราเบียวเลยสูนอลักขันไปเลยยาเลยลิอดีบริมีชีวะเนี่ยเราดูอลักขันไปมาเร็วทาร์เวลอดีชีมาไปเลยยาแต่ผิวสวยชีทาร์เวลลิยงยาวันยงยงมันยาวแบบพอถึงมาอยู่เนี่ยแล้วที่คู่ดูเรื่องเนี่ยฮาวิฮาวิอะไรจะนอนเนี่ยเบียวไหมเบล่ะโอเคเบียวกูที่ลีลาให้ผมมันเนาะคุณน่ะกูยี่สกาลีดีมาเนเน่ชวนชวนเจ็กลีดีจันว่าเนเน่พี่พี่ไปเลยทั้งบ่บ่ดูทั้งบ่อูไม่เอางาอูไม่เอาไรงาแค่กันดีใจลีบอสระโมโหบูบยาเฮ้ยอะไรสุดสุดแต่จันว่ามีโบราณกูนี่เนี่ยผิวอ่ะผิวผิวอ่ะนี่เนี่ยกูนี่เนี่ยผิวอ่ะนี่เนี่ยปงนั่นจะมีอะไรชาบยาละมันเป็นเมย์มันเป็นเมย์จันว่ารู้บ่เนาะดูเบย์รู้มีโอเคถ้าจันว่ารู้ดูเบย์ท่าไรดูไปท่าอะไรดูไปท่าอะไรดูไปท่าเดี๋ยวสุนีกายจะรอโอ้ตุลุ่นเล่นอะไรกันนี่ใจลีสุโรงาเราบ่เนาะตุลุ่นลองเล่นอะไรกันนี่ใจลีสุโรงาเราอะไรไม่ยากสุเลปุ่นามิวรีอะไรสีมีอะไรตัวเอสีเรนาบุเลยเด็กเพิกาชาบยาเล่นอะไรกันเนี่ยสูจูจูบุเลยชาบยาเล่นอะไรกันเนี่ยดีมินุไม่ใจเดออาณาเชนสุเรมินุตั้งมาเดออาณาเชนแต่ด้านมินุวารุมินุเชสสุราเลยจันว่าชาบยาจีฮะสักลงตุลุ่นจีมาลีอารมณ์มิวก็เดียวๆดูไรก็จะรอคุณอารมณ์มิวจะรอเล่นอะไรนี่ใจลุจะรอจันทร์สวยๆระดีดังพี่ตัวพาเลยสุดรอตัวนี่ไหนเมื่อไงยูนั่งไงนี่แล้วแต่ตัวเมื่อสุดรอแล้วจันทร์รูปย้อนนี่ละก็โอ้บ่เนาะจันทร์รูปย้อนนี่ถ้าเทแต่ไม่รู้สุดละก็เอริปูยี่ก็ไปร้องมาไม่เจ้าชาวจ้าของชาวจ้าเมียดินลูกตาพอไอ้สีจีเนี่ยลูกตาที่อาพวกกิสัตตะกูเนาะปงได้สักซาลงตะลงชาร้องไหมสักตัวมีพี่ร้องไหมตัวลงเนี่ยพี่ร้องไหมสูอัดตัวลงน้องไปบ้องตรงต้องแต่ปีมาชาร้องแล้วยาวจ้าเสียหน้าได้ไหมไอ้ของเจ้าพี่ร้องก็เล่นอะไรนี่ใจลีเวสร้องก็อารมณ์มีสูสูอย่างลีเนเน่จ้าดูไอ้บ่มาวูพี่จีเจ็กลีนยังยังลีรอปีบีกูยี่ปีไหนมาเลยเอาเรื่องมาละอัดบ่อัดบ่ฮ่าฮ่าฮ่าเยอะเยอะมากเลยเยอะลีซ่าวันเลยโอเคลีซ่าเลยกูเนี่ยเจ้าพันเนี่ยตัวดูดันตีละเจ้าพันกูไปเด็ดกูไปเจ้าพันเด็ดพันไปกาลิบลักแกลูบอกว่าคุณสาวคุณเป็นมุสโอบาวลิซ่าวาเลยกูกูพี่เจเน่ที่เวกูพูดพี่แบบนี้มันเนาะฉันเอาเรากูสาวไม่จีกูบอกกูยังไม่จีสาวพี่ก็เลยตู่เดรีไปพี่ก็เลยสาวยินดีน้องบลูพี่มิ้งกูในเนปตะวิบลูมีนู่นเนี่ยชิชิจูเจ้าหน้ามาบีเรกองฉันเอาพาพี่เสียชีวิตฉันเอาเราตลกเลยเดรีตรงเดรีกองอะไรก็ฉันเอาที่เป็นเอาไอ้กูพี่ก็เลยเนาะมิ้งกูในเนปตะวิที่เป็นลูกบ้าเออที่เป็นคนอะไรที่เป็นลูกบ้าเราจะเจ้าบ้าไปเลยเจ้าเสบวยเสบวยมาโกจินาเบบะเมมาไตแฟเนเอาเนเสบวยสุดาอะล่ะกาวมุเสบวยเวนายอ่องไตเดสุดาโหดเนาะกูปิวาปิวกินเนาะกูเล่นดิเสตตาสุดาสวนซองเยชีเดตูมาเสตตาผิดดากูเอยောက်จารกะยောက်จาเรมาเลยเบกอมาเสตตาไม่ผิดกูโหดเนาะซวนซองเยละมาอุมายาเนาะคุณน้องนี่เมจินโลคณะอะล่ะอุปิมาสตะโหดอะกุ้ยจองบีละเจ้าบากูกุ้ยจองบีละกูเบี้ยวนี่ตรงนี้เว้ยมันจ้องนี่ตรงนี้รู้ว่ารู้เอาชอบด่ากูมันรู้ว่ารู้ว่ารู้เอาชอบด่าเออกูอีเมงกูนั่นจ้องพี่ล่ะแต่ไม่รู้ใครรับเงินซาบูจิโน่จิโน่กูเบี้ยวนะกูเบี้ยวเนี่ยตะคนยินดอมะขนาดนี้กูตะกามะเมียไม่ชินเนี่ยกูจิโน่ตะคนยินดอมะอะญาเนี่ยโหตะคนยินดอมะโหด่าลิจิโน่รู้နိုင်ငံတော်ကာကွယ်ရေးဦးစီးချုပ်ဦးမင်းအောင်လိုင်းจ้องพี่ล่ะဦးမင်းအောင်လိုင်းจ้องพี่แหละนี่อะไรกูอีจันทร์รู้ว่าสกิลลงตะลงจีนเนี่ยมาก็
จนเราปีตั้มอะไรทานเนี่ยตัวพี่ปีตั้มอะไรทานเนี่ยตัวพี่ดีละสองวันนี้เป็นสิจนเราปีกันต้องมองน้องบ้าไปปีเดียวจนเราว่าตั้มอะไรมีตั้มเช่นกูซื้อใจอันนี้จะดีสิละเนี่ยพอเลยนะว่าอะไรมีตั้มอะไรนะแล้วกูซื้อใจอะไรกูดูได้ยาวอะไรบ่กูดูได้ยาวดูกูซื้อใจอะไรด่าพ่อเนี่ยนะด่าหัวเอาเบี้ยวตัวละบ่เนาะนี่ตีมาจ้าโอ้อาการเนี่ยเนี่ยมันดูอย่างเอ้ยยานราชสุนีเปียวไปเลยบ่กูดีมาหัวเลยไปบ้าปูนี่จีโอเคกูอะไรจำไม่รู้กูจะน้องพี่กันต้องมองอากงสามีตัวพี่พี่กันนั่งไงน้องก็กระบะกันนี่บ่เนี่ยชิ้นเลยจะน้องรู้แต่มาไปเลยที่พี่กันเสียรอพี่ยี่ดองมามีงูเสียรอพี่ยี่ดองมาตู้กูตู้พี่เดียวลูกไปน้องมาแต่มาไม่ตัวจะน้องรู้กูโอ้ระอุปมาเนี่ยแต่ละก็ถูกยอมไหมส่วนน้องเลวไอ้รอยยันเลยอะไรเป็นนารีบุรีอะเขาเนาะเนาะทีงานนี้มีงานนี้กูถ้าอันนี้จะต้องรู้รายดีเลยโอ้กูยังเลี้ยงมีวิโรแต่อร่อยแต่งานมันยิ่งยาวใช่ไหมอ่ะน้องเลยส่งมาบ้านแล้วก็ได้ชิวถ้าตัวยังไงได้เพียงนี้เนาะอะไรต้องปีวาระส่งในแบบที่ปีอะไรมาปีวาระเนี่ยเราดูล้อเลยไอ้เราส่งเช่นเดียวกันตัวในแบบมีอะไรไม่ใช่หนอปีถ้าจำรู้สาตุรีเรามาไปยี่ห้อสายเดียปารุมีสระสุกามีตัวอ่านเนี่ยกิสาปีมีส่งงานยาวแต่ก็ลงเดินคนลงเยอะมั้งเนาะเราชอบลงยามีเด็ดแต่เราดูว่าที่เราส่งที่อยู่แต่ในยามมันเปลี่ยนไม่ใช่ไม่ปีตัวที่มาเลยอารมณ์ไปยี่ห้อยามาปีบีดูตั้มอะไรทานเนี่ยเจ้ายามาปีบีดูตั้มอะไรทานเนี่ยอะไรอะไรมาหน้าดีเว้นบีดูพี่เต็นอะไรพี่ดูได้ยี่ตัววะแต่ยี่ตัวสองนะเนาะกูยี่ตัวสองนะแต่กูอยู่จังเนาะแกยังช่วงจังยังมาอุ้มเนาะนี่เลยมาเลยอันนี้เจ็ดมีอะไรพี่กูดีลูกพี่ลูกเลยมีอะไรบ้างจังเลยพามาไม่เท่เนาะจันโอเล่ไปได้ที่เจลีแล้วจันโอเล่มาแล้วย้ายมาจันโอเล่เต็มมาแล้วจันโอเล่ไปตรงไปบ้านตรงจันโอเล่ว่าเอ๊ะดูตัวบ่ดูตัวบ่อ๋อกูเบียวกูเบียวจันโอเล่สกัดเบียวไม่ได้บุแต่เดวเอาแต่น้องกูโตละเสียเบียวกูโตละไอ้เนี่ยมาไอ้เนี่ยมาจะเชื่อเบียวไปไหมกูซีเซียเลยตัวก็โอ้เลสิเอชีเดียวเบียวบ่เนาะตัวก็โอ้เบียวเลยปงจันซีเลยโอ้ถ้าก็เราตัวโอ้บอกเนาะยูยูลีเนี่ยตัวพี่ตัวอะไรนะยูยูลีเนี่ยพี่ตัวอะไรเนี่ยนี่ถ้ามาไอ้เราโอ้ยานะก้าตัวตัวจงเนี่ยจันทร์เลยตีเนี่ยตัวเมฆเนี่ยตัวเมฆวิสุริยะจันทร์ตีบิดาไอ้เราเนี่ยจันทร์กูซีเซียพี่บาดีสุริยะจันทร์ชีวิตจริงไอ้บอกเนาะตัวก็เราโอ้เนี่ยโอ้มีชาไรด่ามีชาไรด่าว่ากูยานะกูซีเซียจันทร์ไอ้เราดีไม่เลยไม่รู้ไอ้เราเบียวอะไรไม่รู้มาเทมีไรได้ไอ้กูยังด้วยจงเลยบ่เนาะกูจะเรายาตัวละบ่เนาะจะเราจะนรู้ว่าไอ้กูสุนีละผู้พิโรจะนรู้ด้วยผู้ไม่เรียนเบียวมาผู้ดูได้ดีเนี่ยไม่เนี่ยดีไล่บ่มาจีนี่เรารู้จะนรู้ตัวอย่างเรื่องโมหูเนาะไล่บ่มาจีนี่เรากูเดียงอาจจะไงเดียร์ดั้งไงเอาละตุรุเลยดีว่าละบ่ไอ้เจ้าตุรุเลยสิ่งนี้เดียร์นี่เนี่ยสกัดคงเบียวร้องไม่สูรุจีงาเบียวเลยสกัดว่าไอ้ส่วนนั้นจะนรู้ทั่วสู่เบียวกันได้รู้บ่งาเบี้ยวเลยสิครับงาชีรุ่งอ่ะเบี้ยวกันบีน้องก็ไม่ลงชีอ่ะเบี้ยวกันเลยน้องก็ไม่ลงอะไรนี่ทั่วไปอะไรนี่มีอะไรจ้ารอจันทร์รู้ว่าไอ้อะไรกูทั่วไปจริงหรือทั่วไปนี่ยารอไม่เข้าหูทำไมไม่ไล่มาที่ชื่อเรื่องดูดีก็เข้าบ้านละตัวอยู่ได้เนาะปีนี้บ่ไม่ละอยู่ได้เนาะปีนี้บ่ไม่อยู่ได้เนาะถ้าเราตุ๊ดบ่บ่ตัวไล่กูที่ได้ไหมไปเลยเดินหน้าเราหน้าสวยเนาะถ้าดูมีว่าใจเดียวที่สีดาวจันทร์บาเบี้ยวเองใจไหมบาเบี้ยวเองใจไหมดูด้านสีได้ไหมโอ้ใจจ้าวนรกกูรู้ดิสิ่งนี้อะไรกูแต่ไปเบ็ดคู่กันตัวดีลูบ่เนาะดีลูเรียนถ้าไม่ได้บูดูได้คู่จะว่าอะไรบ่จะนอบย้อยถ้าดูสัวลูบย้อยกันเลยสุราตัวตีรอตีเลยถ้าไม่ตัวตีเลยตีอย่างก็ตัวไม่ทำมาละทำมึงอารมณ์ตุ้มยานเนี่ยสกัดย้อยไงโอ้กูจะพงยี่ทำกูพงยี่อารมณ์ย้อยตัวอะไรเนี่ยอารมณ์เนี่ยดูสุเนี่ยดูนี่มาละอารมณ์กูว่ากูบ่ยูยูเช่นเช่นบ่อารมณ์เช่นอะไรเช่นลูบย้อยนี่ละแต่ก็จันทร์รู้มาตาเรก้าพิจารณาสูตาเรก้าพิจารณาเนี่ยเล็บวิพี่เอาชูสามีเมียเอาพี่ว่ามาโตสู้อะไรกันในงานด้วยตาเรก้าตะคุอุบะมาตะคุปีรู้ยาเลยด้วยจงนี่มาจันทร์รู้มีอะไรสิเอ้าจังหวะรู้พี่ละยี่เดียวพี่เสียพี่โอเคว่าอะไรกูจันทร์ไม่ตีได้สักลูกนี่ส่วนปีนี้อยู่เลยทีนี้กูจันทร์เนี่ยคู่เพื่อนไรด้าตีได้แต่ตายไปไหมเลยถ้าจะนอนเราดูดมีอยู่ปะเนี่ยตัวเราไม่รู้จะมุ่งยิ่งยิ่งนะตอนเดียวเราได้รู้สูรอเอเจนต์เนี่ยตอนมีผู้เยาว์เนี่ยด่าไปดีเลยโอ้เราต้องชิดาชิดาด้วยกันนะเว้ยมองมองบูซ่าเทนี่ด่าจะนอนเว้ยอาบอดเดียวเราแต่มากรู้รู้รอเนี่ยเราไม่ชิว
มาดูเลยมาดูได้บุมาใจเลยมาใจอุตเตอร์เบียวเลยอารมณ์อยู่อากูว่าเราปุ่มเลยเลยเบียวมาจะน่ารู้เราไม่ยินดีละอากูว่าดูเลยดูเลยได้ปัญญาอยู่ได้ลีซ่ามาเลยเด็กๆได้จันโอ้ยอันนี้เจ็บบ่พี่รอโอเคเบียร์ข้าเลยเจ้ารออุบะเบียร์ลูกวัวคู่ลูกวัวไปดีไปสุดวันลูกที่เมจิลูกมาวัวดาวมากรุ๊ปเบียร์แต่ช่วยอะไรเจ้าละปัญญาสิ่งตรีเลี่ยงแก่แก่เบียร์ลูกมูยาเลยจันโอ้ยเจ้าลูกไม่ชิวเส้นบ่คนเนี่ยเงี้ยร้องเรียนลูกเล่นนี่ล่ะเรื่องลูกสุดโอ้ยลูกมีดีโอเคจันโอ้ยเนี่ยดูเรื่องไม่ใช่ไม่ใช่เด็กเบียร์ดูเล่นดูไม่ใช่ตัดเด็กเบียร์จันโอ้ยจันโอ้ยอารมณ์เด็กนารอรอมีมีได้สิจีได้นะเดี๋ยวเรามุดได้เปรียริมหาริมาดงดับบูดาบดเดมแต่เมื่อกูน้าเลยก็เด็กกูพักเฮเดสาลีเดสุยแชร์ริมยันลูกเดลูกเดียวมาไม่ได้เช่นเลยเด็กกูสาวก็ต้องมาพักยาวดิลูกบอลเลยจีบไม่ได้ด่าเลยละแต่กูปุ่มเลยเนี่ยเดี๋ยวเมื่อตุ้มยามมีจันโอรุมีนะแต่ผิววัดมีโอเคเนี่ยละเอาละกูกูรบกันลูกเด็กกูน้องเล่นลุยเนี่ยเล่นลุยเนี่ยพี่สุเนี่ยพี่สุเรติเซจิโน่แต่ปุ่มจะพักกันจีแต่ผิววัดแค่นะแต่เมื่อเขาเนี่ยปะกูเล่นชาวนี่เลยจันโอรุกูรบกันจะดีละอะเอาละกูกูเองจะน่าเบื่อละโอเคไหนเราบีบอะไรขึ้นมาเลยน่าเบื่อเปล่าละตัวเวจีแต่มีเนี่ยจะน่ามีมีไหนไม่เบื่อเด็ดเด็ดมาเก่าเลยมาเก่ามูอารมณ์อยู่โอ้มามาสุดแล้วกูน้องคุ้มลีฮันซี่มีชีวะกูกูเองจะน่าเลยจะน่าอันไหนจะดีเลยแต่เมื่อมึงเดียร์เนี่ยเราไม่ตัวเราไม่เราต้องเสียเลยก็ให้เราไม่ตีจริงรู้ละงั้นรู้เราไม่ว่ากันทุกแห่งบุเดะจงจงบอกดูรู้เนี่ยดูด้วยดูเส้นเนี่ยดูအဲမဲ့အကူအခွန်အကျွန်တော်ထိန်းလိုက်တော့တကယ်ကျေးဇူးတင်ပါတယ်။ဘာလို့လဲဆိုတော့ကိုတီးခဲ့တဲ့ဒီလေးနဲ့အကူကကျွန်တော်တချို့ရလေးတွေကနက်နက်နဲ့ပြေးစေခြင်းလို့အဲဒါအဲ့လိုမျိုးလေးပေါ့နော်။ဒါဆရာလည်းတင်ပါတယ်။ဒါလေးလည်းလေးစားပါတယ်။ဒါပြောပြပေးတာ။ကျွန်တော်တို့ကတော့ဘယ်ဘက်နေနေပြမြင်မြန်ပြေးစေချင်တာပဲသိရဲ့။အဲ့အမျိုးလေးကြောင့်မို့စေနာရင်းခံနဲ့ပုံမလင်းလင်းစင်ပဲဟုတ်နဲ့ပဲ။မှုသားတွေမာယာတွေတွစ်တွေအားသွားလာမလုံးနဲ့။အဲ့လိုမျိုးလေးပဲကျွန်တော်တို့ကဟိုလိုပြောပြရပါဒါချင်းနဲ့ရှိတဲ့နိုင်လည်းဖွင့်ပြောတာပါပဲကျွန်တော်မလေးကွာတော်စီအရင်အမေသာဆေးစီရတော့နီရှာတော့စောင်းနေတာပဲကျုံမရရတော့မရှိဘူးကျုံကျုံမဲ့ဘောကူရဲ့ဟုတ်တယ်မဟုတ်လားခြေတဲ့ဘက်ကိုရက်ကန်တိုင်းပြည်နဲ့လူမျိုးအတွက်နိုင်ငံအတွက်ဆိုတော့ပြောတယ်အဲပြောလုံးလုံးအကြည့်တော့လေခုနအခုပြောတဲ့ဟာလေးသွားသတိရသွားတာပဲနော်ဆွေးနေပါဆွေးနေပါဘူးဟုတ်ကျွန်တော်ကတော့နားချင်ပြီဟုတ်ကဲ့ကျွန်တော်အဲ့ဒါကျွန်တော်စပင်းညက်ထားတော့ရားတာကြည့်ရမနေတော့ဘူးအဲ့ဒါညီလေးပေါင်းမယ်နဲ့ဆင်းမယ်နော်ဒီမှာကဲကျွန်တော်ပြောမှဆိုမှ